Chân đã có nghĩa sao đã bị đó. Thì ám nhé sâu, yá đà nà, tì ám nhé sâu, yá đà nà, tăng ám nhé sâu, yá đà nà. Yá đà nà mẹ tô mơ nê tà kà vá sê á tà kinh chí dư xem dư đô mù tô. Á rà hà đà đà sư mô gô sê á rô bê á chí nhé lô á yí mà yuê. Sư khổ bồ tát bồm nhau mạn lê yô gà rô gia yá tạo bồ tát văn đà tạ kê sa bà na mạ gà rà vā gu tô gà sê đà na. Tà đà bê nhá vā rì yá rô chá mì mì rô a lô sê yá tạo tà a bà sê yá mẹ nô a tô. Tô gà gà tê nô yí chô yá nhé yá tê yá phê tô nê bàn tô lô gào. Tất hảo ngay à kỳ lê ta đô y châu yà nhé yà tây yà biết thọ nấy bàn đô lạc gào. Mì mê đô chú sa sẽ qua mẹ sẽ á chô sẽ biết thọ đà nà tì là tâm mẹ đà vĩ bà đà nà nhàn tì. Lê mẹ dô á mẹ nhàn đô chú sư biểu yuê nấy bàn đô mẹ mau chú nấy chà tì. Chị chà dê Hàm bàn đê Tì đà rà nê nà đà hà Hà thèn gà dà mà nà gà dà U bà dà thà dì lạ Tà mà dì yà mì Hà xìm bà yà Tà vi đà tì Tà răng đà gô Tông mà nê đà gò vò Sư sông đà Nhà tì lạ gô Khai yu sao tì Chân tông mà y Hà xem bè yà Sư vi đà Sá sá mà nó bì Tây gà bà rà hà Na sa sa mi I da mi bho nya A da wa khaya Wa ha ho tu I ma bho nya va ga Ta va ta da na Va si ma Ti na ra ni na da ha A te ngā ta ma na ga da U bó tà thà bà rà mà thà dì lăn dà mà tà rù gàng gà dà và A bà mà dì nà bàm bà dì thà Sà xì à, ạ cô lì nè nè lì bò bì lạ Nè nè ạ cô mìa lò nò lò vò dò rè ạ cô nè lò yà nà tù ạ tàng tò xoay yù lạy rè ạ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  Cảnh tế á xa yá ấm, tế á nà lông tuyên chá. Tế á về á yông chá. Yên lý tá tá ná đồn nê. Nà đọc ngá yá cháu xe nà cún nê. Nhà mà rí yá ô hạ có giá tất cả đề thông tốn yá xế xe phía cún nê. Tà báo lá bí chó xa nê yá nê. Khá rê nê nà thông tá xe cố cún nê. Ê bí lạ đề yá nê. Yang ngô đại đế đa di Miao gà la ba miu nè nhà yà quê Bông ma tà xe lãn trị Tà ma tà mê sư yên chân bà yà Mì miya ma ha lãn mạ đô ạ đô nài Yang ngô đại đế đa di Miao gà la ba miu nè ạ mô miu lê yà Miu nè tì tì chế hòa tì tì yá quà tì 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 tà tì tì cháu đạc tì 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 đồn nà. Tà rè nâu sàn cháu mù rì rà mù chá lè yè. Bà rì yà bà tì bà tà tà nà tà vò nà tì à tù gù. Chô sà mè yò quà mì à à tù tà mù chá tì. Tà nà rò à xè mì à tù yì. Bò yè kà yè mì tà yì ô hòa tà yì tù gù kà yù bì. Miu mi miu ba, ya mi ya ba, yua mi yua ba,
Nayaka Lujima Abhaung Dua Uthaita Pansin Laya Sandhaka Swa Amma Aludhaka Alu Amma Chandhaka Chau Amma Bayaraka Baya Amma Dhamma Dhana Kuto Shati Pidoi Besaya Nukaha Kukha Yuga Vaya Vasa Lunga Maungma Abhaung Dua Lua Dhana Kukha Yulaya ยังงดได้ท่าจิตเหนียวกลับมาอยู่ในญาญาควรลงสายาวาเรวาปะก็จะว่าอายุสั้นลงอันเดออาศัยในกังงายาจะอุดเชียมยาอีธรรมะอาจารย์เหนียวได้อุปจิวอธุธรรมะจะเป็นงานยาตั้งใจเสียงจิมบะยุโรยาเวยันเนปัตมาอุดงตัวยา อิปัตมาอุดงตัวเนี่ยอภินันยานิยาวยันติติมาเตยานาเตยาใจเจ้าลาญาเดอาสนะกังกุโดชินิมยานะตะกวะยะกวะตุยะกวะตาเนื้อตัวเนื้อตาเลตุเนต้าอาลุนโตยานิยาวยันติติมาเตยานาเจ้าลาญาเดตุอาลุนโตตุรากังโตเนอาลุนโตปริตาบังตุรากังโตอา พอเนี่ยเจดุสาหจารย์มีเตยากระโดนิทานวกาตันยุบาลีโดปเนสะตมุปาระคันเนเตสะตันยุบาลีโดคันทาวกาตันยุบาลีโดเนธรรมะนั่นก็นิบาลีโดเวโนดิเมอเทกระดานเนมหาติกามหาตติปะดานบาลีโดทุกุอเชกาหิ พ่อจะอดอเมียดออมวยขันไทสิเตียรออีเตียรออีกุมหาจารย์มีมนาจารย์จารย์มีเตียไปเช่นเดียวมุดอต้องลักการทุกชาแต่เป็นยุ่งยากสำหรับเชิงกุลเมียจีอีกของเราอายุยืดไปด้วย นโมตัสสะทุกเจียงเนี่ยเนี่ยพระเจ้าครอไลเจ้าพระองค์สูนโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนโมตัสสะภะคะวะโตอะระหะ ธรรมะธรรมบูชาธรรมะธรรมบูชาธรรมะธรรมะธรรมบูชาธรรมะปัญญาณาดูวะชินอมยะบูชาอิอโลโรจะเจตุราชินอรหันตัสสุชิดอมุดอง Mogo Seyaro Beyaji Nyendogo Uttai Mahathabhi Hocha Najama Chile Donchao Seyaro Beyaji Yeta Tikondo Mugendo Mula Nebya Lenga Saumbogo Nyinya Chiyabya Yoba Buzabhi Teyavuen salai jaya ao. Mula nekya tesa neku legu aloha Tenga sanama teyavu miyane Tongma esa neya mula Kuatongwane kala domya Chiyane se อาลุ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 แม่แล้วชินเดชชาชาญาติดออิริยาบถเพียงสิกขานาลุทัยปิพอจะละนั่นเนาะเตยธรรมเมียกู
အာယုန်တပါးစိတ်မတော်ပဲဆက်လက်နာယုံမှတ်သားနိုင်ကြပါပြီ။တို့အားလုံးယနေ့ရဝေတိတိမှာတရားနာတရားတိုင်းကြွရလာကြတဲ့အာလုံသာမိမညီကောင်မတို့မှဆွေတော်မျိုးတရောပြီသူတော်စင်များနဲ့တကောကရပ်ပတ်သူရပ်ပတ်သာမြို့တော်သူမြို့တော်သာနေသူနေသာတိုင်းသူပြည်သာကဘာသူကဘာသာသတ္တဝါအနန္တယံရှင်လူပြည်သူအပေါင်းကိုယ်ဤချမ်းသာခြင်းစိတ်ချမ်းသာခြင်းဟရိယနှလုံးအိမ်ဤကြည်လင်တန့်ရှင်းခြင်းနဲ့ပြည့်စုံကြပါလိမ့်မယ်ရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သက်္စာဓမ္မဒေသနာများကိုနားလည်းနားနိုင်ကြပါစေ။နားတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းကျင့်ကြံကြုံကုန်ပွားများအထောက်ပြီ။ဤဘဝဤခန္ဓာနဲ့ပင်အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သုဒ္ဓဂံယတနာအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစေလို့သစ္စာဓမ္မဖြင့်ကျေးဇူးမဆက်မင်မာမေတ္တာအာသီတမေတ္တာဝန္ဒနာဖြင့်ရှေဥစွာမေတ္တာပို့လို့အပ်ပါလေတို့အားလုံးသောအမေမညီကောင်မနှမဆွေတော်မြတ်တော်များအားဘုန်းကြီးများဒီကနေ့ကျေးဇူးဆက်ဟောကြားပေးရမယ့်တရားအလို့တော်ပေးရမယ့်တရားနာမည်ကပါတယ်လေမြတ်သောအမွေခန္ဓာစေတဲ့ပြောပါတယ်လေမြတ်သောအမွေခန္ဓာစေအဲ့ဒါမြတ်သောအမွေခန္ဓာစေတဲ့အမွေဆိုတာကဆရာသမားကမိဘကတပည့်တို့ကိုပေးတာတခါမိဘကသာသမီးကိုပေးတာဘုရားရှင်ကိုယ်တော်မြတ်ကြီးကသတ္တဝါဝေနေရတွေကိုမြှောက်ဝေပြီးတော့ပေးခဲ့တာတွေကိုဒါအမွေအဲ့တော့အမွေဆိုတဲ့နေရာမှာယောဂီတို့အမွေနှစ်မျိုးရှိတယ်။အဲ့အမွေဘယ်နှမျိုးပါလဲ။အဲ့ဒီအမွေနှစ်မျိုးမှာနမတက်ကလောကီအမွေနဲ့နမတက်ကဘာလဲ။လောကီအမွေ။အဲ့နမနှစ်ကလောကုတ္တရာအမွေ။နမနှစ်ကအဲ့တော့လောကီအမွေဆိုတာကအာမိသအမွေလောကီအမွေဆိုတာဘာလဲလဲလောကုတ္တရာအမွေဆိုတာကဓမ္မအမွေလောကုတ္တရာအမွေဆိုတာဘာလဲဓမ္မအမွေမကောင်းမေတ္တာကောင်းရာညွန်လာအတ္တသင်္စေပေဝေနေယံထိုင်မြာခြင်းလယဝငါအေဖာကင်မေရုတ္တာအရာမိပါတို့ရဲ့ဝတရားအတိုင်းသာသမီးကိုအမွေပေးရတဲ့ကန္တတွေမရှိလားရှိလားရှိတယ်အဲ့တော့တော့ဘုရားရှင်ကိုရောင်မြတ်ကြီးဘုရားအဖြစ်ရအောင်ကျင့်တော်မူသွားတဲ့အချိန်ယောဂီတို့ဘုန်းဘုန်းတို့ကိုးကွယ်တော်မူတဲ့မြတ်စွာဘုရားဟောမွေးလာကြတဲ့ကဘုရားအဖြစ်နဲ့မွေးလာမဟုတ်ဘူးမွေးလာတော့ကသူလောကလုံးပဲယောဂီတို့ဘုံဘုံတို့လိုပဲပုတုဇဉ်အဖြစ်နဲ့မွေးတာဟဲ့ဘာအဖြစ်နဲ့မွေးတာပုတုဇဉ်အဲဒီသူတော်ကောင်းတို့ရဲ့ပုတုဇဉ်အဖြစ်နဲ့မွေးတယ်ဆိုတာသူလောကလုံးပဲအရာလောဘဒေါသမောဟတဏ္ဏမာနဒိဋ္ဌိအေတံမေစရိယအရာဝိနမကိလေသာတွေနဲ့မွေးလာအဲ့ဒါမွေးလာတဲ့ခါကျတော့လည်းပဲတို့ဘုရားရှင်ကိုရောင်မြတ်ကြီးကလူသားမိမိလူသားဖေဖေကနေတော့မှလူသားတို့ရဲ့သဘာဝပတ်ဝန်းကျင်ခန္ဓာပေးရဗီဇနိယာမအတိုင်းအဲ့ဒါဗီဇနိယာမသတ္တဝါတို့ရဲ့ဗီဇနိယာမအတိုင်းလူသားဓမ္မတာအတိုင်းမွေးပွားလာတာအဲ့ဒါလူသားကနေပြီးတော့မှတို့မြတ်စွာဘုရားကပြည့်တဲ့ဘုရားဖေဖေမိမိလူသားတွေတိတိကျကျရှိတယ်။ဇာတိချက်မြုပ်ဒေသတိတိကျကျရှိတယ်။သမိုင်းအတိကျရှိတယ်။မွေးပွားတဲ့ခုနှစ်သက်ကလေးအတိကျရှိတယ်။မွေးပွားတဲ့ဒေသဖွားပွင့်ဟောဆန်းဆိုတဲ့တန်ဝေစနိယလေးဌာနဒီကနေ့ဒီအထင်ကရ
အိန္ဒိယနိုင်ငံဘီဟာပြည်နယ်ဂယာဒေသမစ္စည်းမဒေသမှာဘုရားရှင်ကိုရောင်မြတ်ကြီးဘွားတော်မူခဲ့တာ၏ဘုရားပြည့်ရောက်တော်မူခဲ့တာ၏ပြိဋိဘံဆန်တော်မူခဲ့တာ၏ဓမ္မစကားဘဝတဏ္ဍသတ္တလည်းဟောခဲ့တာ၏ဘွားပွင့်ဟောဆံဤလေးတံမတ်ပါတံဝေဇနိယတံဝေဇနိယလေးဌာနဒီကလေးတွေရှိတယ်သမိုင်မှတ်တိုင်းညာဖြောင်းပြလို့မရတော့ဒီကလေးတွေတည်ရှိပြောနေတာကသားတို့သမီးတို့အဖေတို့အမေတို့ဘုံဘုံတို့သူတော်ကောင်းတို့ကိုးကွယ်တဲ့မြတ်စွာဘုရားဟာဟုတ်ဖန်စင်းထားတဲ့ဘုရားမျိုးလည်းမဟုတ်ဘူးယုံကြည်ချက်နဲ့တည်ဆောက်ထားတဲ့ဘုရားမျိုးလည်းမဟုတ်ဘူးဒန္တာဤဆန်းဆန်းနဲ့ဘုရားဖြစ်လာတာလည်းမဟုတ်ဘူး။ဟိုဝါကဖြစ်တာလို့လို့နတ်တရားဖြစ်တာလို့လို့ကောက်ရုံးကောင်ကဖြစ်တာလို့ဘွားသမဲပေါ်လာတာလို့လို့အဲ့ဒါအဖေပြောမရအမေပြောမရနဲ့အဖေလည်းညှို့ထိုးမရအမေလည်းညှို့ထိုးမရနဲ့အဲ့ဒါဗဇ္ဇရာဇဝင်နဲ့ဘုရားဖြစ်လာတာမျိုးပဲ။ဘုရားသားတို့သမီးတို့အဖေတို့အမေတို့တို့ဗုဒ္ဓဘာသာတွေကိုးကွယ်တဲ့မြတ်စွာဘုရားကအဲ့လိုဒန္တာဤဆန်းဆန်းဆိုပြီးပုံမြန်ဆန်းဆန်းနဲ့ယုံကြည်ချက်နဲ့တိဆောက်ပြီးတော့မှကိုးကွယ်တဲ့ဘုရားမျိုးမဟုတ်ဘူး religion တသက်မဟုတ်ဘူးအဲ့တော့ယောဂိတော်ဘုံဘုံလေးကကိုးကွယ်တဲ့မြတ်စွာဘုရားကလူသားကဖြစ်တဲ့ဘုရားဟဲ့ဘယ်ကဖြစ်တဲ့ဘုရားအဲ့တော့မွေးလာတော့ကယောဂိတော်ဘုံဘုံတို့အတူတူပဲမြတ်စွာဘုရားအလောင်းတော်နဲ့မွေးတော့ကလည်းအရိယာဖြစ်နေမွေးတာလားပုထုဇဉ်ဖြစ်နေမွေးတာလားပုထုဇဉ်ဖြစ်နေမွေးတာပါဒါရင်သူတို့ကောင်းနေလည်းပဲဘာဖြစ်နေမွေးလာတာလဲเออปุตตุสินเนี่ยมวยตาแหละอะแล้วปุตตุสินสระมาเยอะกะเลยกิเลสาโดเนอัญญมัตยะสัสสะเหเนตอจาปุตตุสินตะยะตะยะโมลิงะเนโมฉอโลภะคายเนอลุติเนจิเฉยเนกုံးเนียโกสอดทาได้ไอ้โกมะเนนายมุอะเพียงแต่ตั่วตั่วพี่รอชาจาปวยญายงญากัญญาဟဲ့စီမိုင်းတွေယုံကံလှူရှာရှာပွင့်နေကြတာတည်းမရှိလားရှိတာအဲ့တော့ရှာပွင့်ယုံတန်နေတဲ့ကမလိုချင်လားလိုချင်လားဟဲ့အဲ့လိုချင်လို့ပဲလိုချင်တာတခြားလားလောဘလောဘအဲ့တင်ကြတဲ့ကအစင်မပြေတဲ့ကကျတော့အော်လိုက်ရငောက်လိုက်ရခောက်လိုက်ရဟောက်လိုက်ရပြောလိုက်ရဝေပန်လိုက်ရပုတ်ခတ်လိုက်ရဆဲလိုက်ရဆိုလိုက်ရဟမ်ကာယကံစန္ဒမဝจิตံစန္ဒမုတ်တင်နဲ့အေးမချင်မနဲ့ပဲပြောဆိုပြုလုပ်နေကြတာတခြားလားဒေါသလားဟဲ့အဲ့ဒေါသဟာကုသလားအကုသလားကဲနာမန်တရားလားတိလေသာရီလားဟဲ့ဟာဒီကြားတဲ့ကွနဲ့ကိုတနေကုန်တနေကန်နေလို့ခန္ဓာ၅ပါးယုံနာ၅ပါးပြပြတရားဒုက္ခသစ္စာဘာတခုမှမသိဘူးအဲ့ဒါလှုပ်ရှားရင်ယုံကရင်မွေးလာရှာစားနာပြအိုသေးဒါနဲ့ပြီးသွားရင်ပြီးကြလားလူရလို့ပြင်ပြီးတော့မှမွေးလာတယ်ဘာလို့လဲရှာစားတယ်မွေးလာပြီးဘာလို့လဲဟဲ့ชาซาเลยจ๋าเว้ยกะเล่ละกะเล่เหมี่ยวมะลุมวยหลังเนี่ยอุเวอุเวอุเวก็บ่าดองบ่าดองเนาะครับอมีรู้บ่ดีอูเวอุเวเนี่ยกะเล่กูน่ะบ่ชาบูล่ะอะบ่าบอกอ่ะดองฮ่าทุกข์เว้ยอุเวอุเวน่ะเมเมมิชุชุซาบิเมเมตะชุชุซาบิอะน่ะบอกน่ะเว้ยอุเวก็งูแล้วก็ตุบ่าลุ่นน่ะแล้วชุชุซาลุต๊องนี่ล่ะอะแล้วกะเล่กูน่ะจ๋าตะบาวะอะแม่เมียชุชุบ่ต๋ายล่ะต๋ายล่ะအဲ့ဒါပြောတာပေါ့ငိုတတ်တဲ့ကလေးလို့ပူဆိုးရတယ်ဆိုတာအဲ့ဒါကလေးငိုတဲ့အခါကျအော်ဒါသူချွတ်ချွတ်စားလို့သူဘာလို့နေမလဲအစာတောင်းနေတာသူ့တဘာဝအတိုင်းငိုပြီးတော့ဘာလို့နာလိုက်ရဲ့အစာတောင်းတာအားလုံးသဘောကျရဲ့လားရဲ့ဒါပြင်မွေးလာကြတဲ့ကလေးတဘာဝအတိုင်းဘာလို့နေရရှာစားတက်ကြီးလာတော့လည်းပဲယောဂရိစံရောင်းစားရှာစားစီရောင်းရှာစားဟဲ့ပဲရောင်းရှာစားဝန်နမဝနဲ့ရှာစားဆရာဆရာမဖြစ်နဲ့ရှာစားဆရာဝန်ဖြစ်နဲ့ရှာစားရွှေရောင်းငွေရောင်းပြီးတော့ဘာလုပ်တော့ရှာစားဩဘုံဘုံတို့များတရားဟောရင်မလုပ်နိုင်လဲဟာပေါ်တွဲတာလေအဲသူတို့လည်းတရားဟောတာရှာစားတာလေအေးဟောပါလေဒုဘဝလည်းဟောမှစားရတယ်ဘဝဆိုတော့အေးဘယ်ရရှိကိုရောင်မြတ်ကြီးပေသည်တပိတ်တော်ပိုက်လို့ဘာလုပ်ရဟောပါလေရှာစားတာပါပဲဘာလို့ ਆ လဲဒါဘုရားရှင်ကိုရောင်မြတ်ကျောင်းဘာသာရေးစကားအနေနဲ့ဩမြတ်စွာဘုရားဆွမ်းခံကြွတယ်တန်ဃာတော်အရှင်မြတ်ကြီးဆွမ်းခံကြွတယ်ဒါဘာသာရေးရှုတော်ကရိုးရိုးသေးသေးလေးလေးစားစားနဲ့ဘာသာရေးစကားနဲ့သုံးလိုက်တော့ဆွမ်းခံကြွတယ်အရက်သုံးစကားနဲ့ထုံးစံအတိုင်းပြောဆိုဘာလို့တာရှာစားတာပဲဘာရှိလို့တော့ခန္ဓာရှိလို့ဟဲ့ဘာရှိလို့
ခန္ဓာရှိရင်ယောဂီတို့ရှာမစားလို့ရမလားဟာရှာမစားနဲ့ပြောအောင်လေဒီဘုန်းကြီးတင်ကျွေးထားနေတာလည်းမဟုတ်အဲ့တော့ရှာပြီးတော့မစားအောင်လားစားရလားမွေးလားရှာစားဒါပေမဲ့ရှာစားတာဟာလူဘဝမဟုတ်ဘူးရှာစားတာဘာလဲဟဲ့ရှာစားတာလေးတစ်ခုတည်းကိုလူဘဝလို့တွားပြီးသတ်မှတ်လိုက်လို့ရှိရင်ကိုယ့်ကိုယ်ကိုနှိပ်ကွရရောက်သွားမှာပေါ့ဟုတ်တိရစ္ဆာန်လေးတွေဒီတိလည်းပဲယောဂီတွေဟိုအမိုက်ပုံဒီမှန်းတို့တွေးဟာကြက်ကလည်းကြက်သဘာဝငှက်ကလည်းငှက်သဘာဝခွေးကလည်းခွေးသဘာဝနွားကလည်းနွားသဘာဝတိရစ္ဆာန်တွေသူ့သဘာဝကသူနေ့တိုင်းမလုပ်နေကြရှာစားနေကြတာပဲဘာရှိလို့ပါလဲဒါကြောင့်မွေးလားရှာစားပြောပါလေဟိဒီတိုင်းနဲ့ရှာစားတော့ကြမ်းကြမ်းမှမှထူထူတောင်တောင်လားဆိုတော့အိုးမွေးလားရှာစားရင်လည်းဟမ်ဘာဖြစ်လားအိုးဘာဖြစ်လားအိုးရကနေဘာဖြစ်လားနာအိုးရကနေပြီးတော့နာရကနေတော့အိုးမွေးလားရှာစားနာပြာအိုသိပြောမွေးလာပြီရှာစားတယ်နာပြားပြီအိုတာပြေးသွားရောဒါမွေးလာတယ်အာကြောင်းနေတယ်ဘွဲယူတယ်မိမယူတယ်ယောက်ျားယူတယ်အိမ်တော်ပြုတယ်ရှာစားတယ်ပြီးတော့ပြေးတယ်ဟမ်ဒါမှမသိလိုက်တော့ကျန်တာတွေကအေးတရားရှင်ကိုရမကြီးကပြောတယ်အေးမင်းနာပဏညာနေနာတမနာကတောဝိပဿနာကောဗုဒ္ဓသာသနေလတ္ထသာသောလတ္ထပတိတောနိယတကတိကောစုလာသောတာပနောနာမဟောတိဘုရားရှင်ကိုရောင်မြတ်ကြီးကစေတာစေတမိတော်စေတာစေတမိတော်လူဘဝရာနေတဲ့အခိုက်မှာအဘုလိုသာသနာနဲ့တွေ့ကြုံနေတဲ့အခိုက်မှာဉာဏ်သုံးဉာဏ်ရအောင်ကြိုးစားပါအဲ့ဉာဏ်ပဏ္ဏဉ္စကြံကြံပြောဉာဏ်ပဏ္ဏဉာဏ်အာရိဉာဏ်သုံးဉာဏ်ကဘာတွေလဲဆိုရင်နမတေကြောင်းကျိုးသိတဲ့ဉာဏ်ဟဲ့နမတေကဘာတွေလဲနမတေကယုံနံသိတဲ့ဉာဏ်နမတေကဘာလဲဟဲ့နမတော့ငါဖြစ်ပြမြင်တဲ့ဉာဏ်နမတော့ငါဟုတ်ဉာဏ်ပဏ္ဏဉာဏ်ပြောပါလေလဲကြောင်းကျိုးသိတဲ့ဉာဏ်ယုံနံသိတဲ့ဉာဏ်ဖြစ်ပြမြင်တဲ့ဉာဏ်ဉာဏ်ပဏ္ဏဉာဏ်ပြောပါအောင်ယောဂရိကြောင်းကျော်သိတဲ့ဉာဏ်ယုတ်နံသိတဲ့ဉာဏ်ဖြစ်ပြမြင်တဲ့ဉာဏ်ဉာဏ်ပဏ္ဏဉာဏ်အေမိနာပဏ္ဏဉာဏ်နဲ့သမ္မာနာကတောဝိမတ္တကောဗုဒ္ဓသာသနေလတ္တသာသလတ္တပရိတောနိယတကတိကောသုလသောတပန္နောနမောတိအဲ့တော့တို့ဘုရားရှင်ကိုရောင်မြတ်ကြီးဘုရားဖြစ်အောင်ခြင်းတဲ့နေရာမှာတွေ့ကြည့်စမ်းဒုက္ခရလည်းပုတ္တုဇဉ်ဘဝကနေပြီးတော့မှတက်လာတာဆိုတော့ကဒုသန်တိုင်းဒါအသက်16နှစ်မှအိမ်တော်ပြု73နှစ်နန်းစံအသက်29နှစ်ကြတော့ဘာလုပ်လဲတော့ထွက်တော့ထွက်ဘာလုပ်လဲဘုရားဝန်ဒီလောက်လိလာမထားနဲ့မသိရင်ဟိုရင်ကျက်လိုက်မှကလေးတွေမင်းအောင်အဲ့ဒါဇာကြောင့်နဲ့မှနန်းတက်တဲ့စတောင်းနဲ့နန်းဆန်တဲ့အိမ်တော်ပြုတ်အိမ်တော်ကျဒါတော့ရဟုလာလေးမွေးပွားတယ်ဒါတော့ယရဏလေးထွန်ကားတယ်အဲ့ဒါ29နှစ်ကြာတဲ့အခါကျပါရမီတော်နှုတ်ပြန်ဇော်၍ရောက်တော်မူကြည့်ရောက်တော်မူပြီနတ်တို့ပြတဲ့နမိတ်ကြီးဘဏ္ဍပါလေဟဲ့ရရပြနတ်တို့ပြတဲ့နမိတ်ကြီးဘဏ္ဍပါပြောပါလေတော့သူအောင်သုနာသုတေယဟနမေကြီးဘယ်နှပါမေပါဘုရားအအောင်ကြီးကိုမြင်ပြီးတော့အလောင်းတော်ကြီးဟာစံပြလို့နားတိုင်းခါကိုင်းလို့သွားပြမယေနေရေတွတ်လို့အဲ့ဒါဘာခေါ်လဲအဲ့ဒါအအိုးခေါ်တဲ့ကိုရောအအိုးဟာအသက်29နှစ်ရှိနေတဲ့ဘုရားအလောင်းတော်အအိုးမမြင်ဘူးတဲ့ဗျာတို့ယောဂီတွေကတော့ဟာမဖြစ်နိုင်ဘူးလို့ထင်ကောင်းထင်ရင်တင်မယ်မဟုတ်ဘူးဘယံတော့ဒေါတနမင်းကြီးဟာဒီသားတော်ရာဟုလသိတ္တထလေးမွေးတော့
Bong nani bong nan yo ho, a shen gong nan ya, long nan ya, bong nan ya, bong na amu yu de aya. Bin ya shi a mat de bong na de gane, na mei pa. Bin nan la gana, keng gan aya, yole. Hari mui la de, di na do de ya. Don to be chin ye. Ban ma tam bong da, nyan sa be ya, chim ma. อะหันต้อมตะเวเอ็งตองต้อมมวยนันตะเปสุสันเมซวยตะกะวาลงหมดล้วนหมดอุจจุไนเดสัจจาวะเรเมจิมาบาเปมาสัจจาวะเรเมจิมาต้อมตะวิเตยาจิยังบาเปมาพะยาผิดจะเมต้อมตะวิเตยาจิยังบาเปมาเลยพะยาผิดมั้ย ဟာရင်နန်းတန်စံပြီးတော့လောကီလုံငန်းဆောင်ရည်ဆောင်ဆက်လက်ပြီးတော့မှအောက်ချုပ်မဲ့မဲ့ဆောင်ရွက်သွားမယ်ဆိုရင်ဘာဖြစ်မှာလဲလဲစัจ အမတ်ကလည်းကောင်းတယ်စီလိုက်လည်းဝင်တယ်မောင်နှမချင်းကလည်းသက်မြတ်တယ်လိမ္မာကြီးကလည်းရှိတယ်မိဘအပေါ်မှာလည်းအလိုက်တိတယ်အလိုမနာလိမ္မာရုပ်ချွတ်ညံပညာထက်မြတ်ဝရိယကောင်းတဲ့ဒီလိုသားမျိုးတယောက်ညာပန်လာပြီဆိုရင်မှန်မှန်ပြောကြည့်စမ်းအဲ့ဒီသားကိုလေဘုန်းကြီးဖြစ်စေခြင်းသလားဆရာဝန်ကြီးဖြစ်စေခြင်းသလားဆရာဝန်ကြီးဖြစ်စေခြင်းသလားဖြစ်ပါဖြစ်ပါဟောမှာလည်းတော်တော်ရဏမင်းကြီး
သုံးပြငါမပြောငါအပြက်သူမပြောဩဋ္ဌိပါဋ္ဌိယွတ်ထေမုံကုတ်ယွတ်ကွန်ပလဲစုတ်ထောင်ပန်ခွေးချီးပို့တဲ့ပြုံးပြလက်ပြန်ဓာတ်တိုင်ပေးပန်းဘယ်နေရာမှတုံးစားလို့မရပဲနဲ့ငွက်နဲ့ငကတ်နဲ့ဘယုတ်ဒုက္ခနဲ့ရက်ွက်တလသုံးမပြည့်မိပါတလသုံးမပြည့်အိမ်တလသုံးမပြည့်နေတိုင်းနေတိုင်းလေတခါတည်းဘေးတိုင်းဘူးပြောဘေးကုန်အပယ်သွားဖုတ် Facebook ဖုန်ကြောင်းအဲ့ဒါတွေနဲ့ဒီအချိန်ကိုဘယ်နေရာမှသုံးစားလို့မရဘူးလေအရေထွက်အောင်ပြင်းတဲ့ကောင်မျိုးများပါကတ်မယ်ဆိုရင်အဲ့ဒီကောင်နေတလောက်ပြင်းတဲ့ကောင်သွားအဲ့ဒါပဲပို့ဟာไอ้เจ้าบ่งจองบ่เฮ้เอ้อะห่าบอกล่ะบ่มะกองโอ้โธ่เว้ยมะกองมันจองหยอดาลุลุอังเหดาหึตรุตาณาบ่ท้าเลยสิทธิ์นี่สิทธิ์ท้าเลยอ่ะอืมดีไล่น่ะเสร็จตัวตาณากวนมาบาบาคือเลยสรมะกองนาที่จองปู่จินาโอ้กั่วห่มเดอัจฉิโมว่าป้าณีล่ะตรุอ่ะดิโอ้ตะการเนี่ยไอ้ยักษ์กระมังตาติดเนี่ยโอ้เตตุปันตัวเตตุต้องว่าเนี่ยปิสิดิเด้ไอ้เสร็จท้าแล้วไม่กล้าหรอกเด้จ้องลาหลุดาเด้พญาสุฑฑุกระเรนสุฑฑุโอสุฑฑุขวัญสุฑฑุหึเตตุต้องว่าเนี่ยบีโลสุฑฑุเอ้ลาโหเตตุปันตัวเนี่ยนกัดโซเอจูโหลเล็กกอกตะยอกมาไม่ลาวก้าวน่ะสุตะกุมาไม่ลาวไม่ก้าวน่ะสุอกงปู่အဲ့ဒါကြောင့်ပြောတာပေါ့ပါတဲ့လေဟာလာဗျာမကြီးဟိုမကြီးအဲ့ဒါဒီသားလေးကိုတကဒါကြောင့်လို့လေသူကဒီသားတော်သိတ္တမင်းသားတန်ဝေကညံရပြီးတွန်းထွက်မှဆိုလို့ဒီဘယေတော်တော်မကြီးအဲ့မှာရမတ်တုပသူရမနန်းပြတ်တုံးဆောင်မှာနှွေမိုးဆောင်ဆန်တဲ့အဆောင်ပြီးတော့သူသားနာကိုနေရတဲ့ပုံကိုတွေကနုပိလှပိချောပိယင်ပိမဲဒါမျိုးတွေဟိုဓမ္မရမီဆရာတော်မောင်ဥနန္ဒလို့ပုပုပွားပွားမဲမဲတုံးတုံးနေမလားနဲ့သူသာတန်ဝေကညံရပြီးတောထွက်သွားမှဆိုလို့ဟုတ်လားလေအေးဒီဘက်ကမြို့သူမြို့သားတို့တက္ကະဓမ္မတွေလာမြို့သားလာခဲ့
ตุตานะอัจฉอลานี่ดิกิกะไกอนุเลยดิโหตาปิดะตตตตระมินาถ้าจังโออีเนี่ยตุไม่มีบุตัวอนาอีเนี่ยตุไม่มีบุตัวอะเตยเนี่ยตุไม่มีบุตตานะตตระมัตตุปะตุระมัตตุเป็นมาอภิเษกสนิดาโหอะแล้วจังตุอ่ะไม่มีบุล่ะนาวจ้ะတော့ปารมีတော့นุบเป็นสออเฉิงตันเนาะอะนัตติกาตะกาได้สอออนไลน์ลูกอ๋อตะกาဥယျာဉ်နဲ့ပြောပစားသွားရင်လည်းလမ်းမှာအိုကြီးနဲ့တွေ့လိုက်တာဟာတပါးကြီးခေါ်လဲဆံမလို့နားတိုင်းခက်ခက်လို့တွားပြေးပင်းရည်တွေတို့လို့အိုးကြည့်ရတာအစမပြေတာအဲ့ဒါပါခေါ်ဘူးကိုတော့အိုးခေါ်လဲကိုတော့အိုးအိုးအော်အဲ့ဒါအိုးလားဟုတ်တယ်အိုးငါရောအဲ့လိုအိုးရမှာလားကွာဟာအိုးရမှာပေါ့ငါမအိုးခြင်းဘူးမေးရဘူးကိုတော့ဟာဘာဖြစ်လို့တော့ခန္ဓာရှိလို့ဘာရှိလို့လဲခန္ဓာရှိရမအိုခြင်းလဲမအိုခြင်းလဲအခုတို့တရားတော်ကလို့ဘယ်သူအိုခြင်းလဲဟုတ်တယ်မိကြီးလေဘယ်သူအိုခြင်းလဲအိုခြင်းလားအိုရတာချမ်းသာသလားဆင်းရဲလားဆင်းရဲတော့ဘယ်သူအိုခြင်းလဲဟဲ့မအိုခြင်းဆော့ဆော့တင်လိုက်ဟုတ်တယ်လေအိုမမအိုခြင်းနဲ့ကိစ္စမွေးလိုက်ပါသူရဲ့ဂျင်းဟုတ်တယ်လားအိုလို့ပြောစရာလိုသေးလားဟဲ့မေးရမယ်ဒုတိယကောင်များအိုခြင်းလားဟုတ်ရှင်လားလို့စောစောတည်လားဟာတကြအမျိုးသမီးတွေများမအိုရှင်လို့တော့မြမာပြည်ပြည့်ရှင်မတောင်တနခါနဲ့တည်းမလုံလောက်လို့ဟိုဓာတုပစ္စည်းအမျိုးမျိုးနဲ့ပေါင်းစားလိုက်တာအော်တကားလဲနုတဲ့ရင်နဲ့ပတ်တဲ့အသားလေးတွေနုတဲ့အရွယ်တင်နဲ့အယုတ်တင်နဲ့ဆိုတော့မှအမတ်လေးတစ်ခါလဲပဲလင်းချေနေလိုက်တာပရိုမီနာအာချီလိုင်းနာကွန်ကွန်နာဟောင်းရှီရှဲရူလိုလေး SK2 ဆက်ဆက်စမောပါမကြမ်းဟင်ဝဲဝဲပြီးတော့မလိမ့်လားလိမ့်လားဟဲ့ဩဘုန်းကြီးကရုံကြီးတပည့်တော်တို့အမျိုးသမီးတွေနေ့တိုင်းလိမ့်လာတာအရှင်မရလို့စီးမသိတော့အရှင်မရကိုလည်းမလိမ့်အောင်လည်းဘာလို့အလောက်သိနေလဲပြဟောချင်လို့ကိုမေးထားတာဟင်အဲ့လောက်ဒီနေ့တိုင်းဝဲလိမ့်ဒီလောက်လိမ့်နေတာလည်းဟုတ်တခါကြီးတွေများဆိုပိုလန်နဲ့ဘီပိုလန်နဲ့လင်းစည်းအမေဟာတခါတည်းဟုတ်ခဲ့တဲ့ဓာတ်စာအပြည့်ဓာတ်စာလေးတွေအာအရွယ်တင်တဲ့ကျမကြီးကောင်းတဲ့ဘာညာဈေးဘလောက်ကြည့်အမေရိကန်ကလာလာတဲ့ဂျပန်ကလာလာတဲ့ဟောင်ကောင်ကလာလာတဲ့ဝဲဝဲပြီးတော့မစားဘူးလားစားလားစားနေကြတာပဲအဲ့ဒါစားရင်တောက်ရင်ပြင်းရင်စင်ရင်ပေါင်းတင်ရင်ဖီးကြီးလိမ့်နဲ့ဒလုံးနဲ့ပဲကြာလီပါဆောက်လေးလုံးပုံပေါက်နေကြာလီပါဆောက်လေးလုံးပုံပေါက်နေပဲဟမ်ပါဆောက်လေးလုံးပုံတော့တိလားတိလားလို့ကြံကြံပြောတိလားမတိသေးကြမှသာပုံပြက်ပန်းပြက်တယ်ကိုရလည်းကိုကြည့်ကြအောင်ဘီလိုရဲမမှန်ကလေးသွားကြည့်တာငယ်ကရုပ်ကလေးညာရှိသေးရဲ့လားရဲ့ဆံပြူလို့နားတိုင်းခါကိုက်လို့သွားကြည့်ပင်းနေနေတွန့်မုံပြီအဲ့ဒါရှေ့ကုန်းပေါင်းတဲ့အခါကျတော့ဟာပူပူကြီးတွေရောဘယ်လိုမှအော်ဟေးညီတော်နေလိုက်ပြီဟာဒါကြီးကပုံဆိုးတာဟာတပိုင်းလုံးဟာအဲ့ဒါအနာခေါ်တဲ့ခုရောအနာအနာအနာအဲအဲ့လိုနာရလားအနာငါရောအဲ့လိုနာအောင်မလားဟဲ့နာမှာပုတ်ကူတော့ဟာငါမနာခြင်းမို့မရဘူးဘာဖြစ်လို့လဲကွာခန္ဓာရှိလို့ဘာဖြစ်လို့လဲခန္ဓာရှိရင်မနာခြင်းလဲဒါပဲမအိုခြင်းလဲမနာခြင်းလဲအလောင်းတော်လေးအဲ့ဒီအိုရတာကြီးကြည့်ပြီးတော့ကြောက်ပါနာရမှာကိုကြည့်ပြီးတော့ကြောက်လာတာခက်ကွာစက်မောင်းတယ်သမောင်းလိုတဲ့အခါကျတော့ရှေ့သွားတဲ့အခါကျတော့အာဖူးဖူးရောင်းဘာကြီးရလဲရောင်းဖူးဖူးရောင်းကာဦးရကတွဲအပုတ်ကြီးတကတွဲလရနာထိုးစွာစိတ်အပုတ်ကြီးတရားညာလဲဟာဆိုတော့ကွာဒါရပါကြီးတော့အဲ့အပေခေါ်တဲ့ကိုရောအပေအပေအပေအိုးဆိုတာငါရောအဲ့လိုသေးရမှလားဟင်အာသေမှာပဲပဲနေလေမသေးလို့ငါမသေးခြင်းမူငါမရဘူးဘာဖြစ်လို့လဲကွာခန္ဓာရှိလို့ဘာရှိလို့လဲခန္ဓာရှိခန္ဓာရှိရမိုးခြင်းလဲမနာခြင်းလဲမသေးခြင်းလဲဒီအိုရနာရသိရနာဘုသူရလမ်းစဲအဲရရပြောဘုသူရလမ်းစဲဘုံတို့ချုပ်များတတလုံးမအိုတော့မဲ့အတိုင်းတတလုံးမနာတော့မဲ့အတိုင်းပဲတတလုံးမသိတော့မဲ့အတိုင်းပဲ
下阴破阴中阴干阴凹阴黑阴塞阴瘦阴表阴瘦阴雷阴娘阴高阴静阴塞阴瘦阴表阴美阴有满呀这老奶奶没把带上来的吧看那阿爸用那那把皮鞭的呀都卡的啥把这老妈妈的呗呢这老奶奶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 是妈妈的家家的妈哎妈呀哈哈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 哈一个沙里的巴里看那娘呀把我那个把他的老公就在那方面阿托比过了过了个叫你的欧那的个老昂路永存你的欧那的个老昂路看那娘呀老公老你的过了好的喏老该欧那的是的路欧那的路也来是吗老奶奶当年的片就说给我妈妈没了奶奶别靠嘞啊那奶奶别靠为了嘛哎那个人啊啥为了嘛老奶奶你说别老奶奶对呀妈你呀带了谁没钱拿我把我面没了谁没钱没拿别人家的那些啊哦啊那啊对有个人家的嘛哦那对的对了对了八片八片八片都好的八片好的啊对你妈的啊来讲过来那我一个他们也有亏的这种养你的但是那么多没的这个那我一个娘啊本来那里给你那里娘啊太难了本来我一样的一样的你娘叫八一遍的一遍把当为个嘛个么样？三面单杀，多面单多，下面单下，高面单高，接面单接，卖年单卖，木年单木，好个样来？俺老弟阿彪阿爸阿妈叫阿爸啥阿母的卖你啦？八年没下路吧嘞？当为个年没下路，嘿，八年没下路吧嘞？阿老老一嘞。他那个都是叫单位干的，你引进来知道吗？该俺爸爸这边都这么瓜了，说你那没呀大路，顺路知道吗？多的么多了多了，八年那多退，单位干的，嘿爷爷叫八年那多退，你都知道完了，这样俺们从哪呢？八年没呀的路，好的，单位干的没呀路，再讲有几路单位干的，对，比较也是真呐。好没哎呀那个那个好吗都对不对吗可把我那个把那个新的看那些皮鞭年底没能改但是啊理解过拜拜的那个面的目的的嘛咱们咱们的培养片啊那培养的要这样的个不但大师的呀嘿培养的要这样的我把它来该培养片没有说的哎感觉到年的大师的呀八师的呀年的那这里要是没有这个别干嘛的那等啊这样变奇妙的难道我变了难道我拉比到北京走到的那美女的这个话虽然没有到这个这样的基督撒比嘿把那基督撒好了这样的基督撒的阿鲁那就知道刚才别把那问的了嘿看某大妈大文的，八百八大文的，看某大妈大文说了八秒了，哎，哪秒了嘞？那个某大妈大文说，这家哪当有几多？某大个，对呀，某大个，八大个，是吧？八大个，文书大个，哪通的文书大个嘞？看某大妈大文说了八秒了，
ဒီမယားတကနားထောင်တဲ့ပုဂ္ဂိုလ်ပဲပါပါဝင်တဲ့ဗုဒ္ဓကဘုရားဘာသာကဇကဝင်ဆိုတာကနားထောင်တာဟဲ့ဗုဒ္ဓဘာသာဝင်ဆိုတာဘာပြောတာလဲအေးမယားတကနားထောင်တဲ့ပုဂ္ဂိုလ်ကဘယ်ဘာသာဝင်တဲ့ကောင်းပြီဘုရားတကနားထောင်မလားယောဂိတော်ပုံမလို့ကိုယ်ပိုင်တဲ့မြတ်စွာဘုရားဘာသိဖွင့်တာလဲလို့မင်းရင်သက်သာသိဖွင့်တာပြောပြန်ပြောအဲ့ဒါကိုကိုကွယ်တဲ့မြတ်စွာဘုရားဘာသိပြီပွင့်မှန်းတောင်မသိရင်တော့ဟေ့အဲ့ဒီဗုဒ္ဓဘာသာကိုခန့်ညံ့ညံ့ဗုဒ္ဓဘာသာဘာဗုဒ္ဓဘာသာလဲအေးအဲ့လိုခန့်ညံ့ညံ့ဗုဒ္ဓဘာသာတွေအေးတို့မြောက်ကလာပါမြို့နယ်မှာရှိသလားဟေ့မှန်မှန်လိန်စမ်းကွယ်မရှိလားရှိအများကြီးတထော်ကြီးဟမ်ပြောတော့ဗုဒ္ဓဘာသာဗုဒ္ဓဘာသာလို့ပြောတယ်ကိုဘိုးကလည်းမြတ်စွာဘုရားဘာတိပွင့်မှန်းတော့မသိတဲ့ပုဂ္ဂိုလ်တွေလောကမှာအများကြီးရှိဘူးလားဒါကြောင့်ယောဂီတော်မှတ်ပါယောဂီတော်ပမုံတော်ကိုဘိုးကလည်းမြတ်စွာဘုရားဘာတိပွင့်နာလဲရရပြောဘာတိပွင့်နာလဲဩသစ္စာသိမြင်တော်မူတဲ့မြတ်စွာဘုရားဒါကြောင့်မလို့ဗုဒ္ဓတဲ့ဗုဒ္ဓဆိုတာဘာပြောတာလဲလို့မေးရင်သစ္စာသိမြင်သောပုဂ္ဂိုလ်ဗုဒ္ဓဆိုတာဘာလဲလဲသစ္စာသိမြင်သောပုဂ္ဂိုလ်အေးဒါကြောင့်မလို့ဘောဓိဘောဓိဆိုတာမြတ်မလို့ပြရင်သစ္စာသိတဲ့ဉာဏ်ပြောပါလေလဲသစ္စာသိတဲ့ဒါရီသစ္စာသိတဲ့ဉာဏ်ကိုဗုဒ္ဓလို့ခေါ်တာဘာလို့ခေါ်ဗုဒ္ဓဆိုတာသိမြင်သောပုဂ္ဂိုလ်ဗုဒ္ဓဆိုတာဘာလဲလဲဘာကိုသိမြင်တာလဲလို့မင်းရဲ့သစ္စာကိုသိမြင်တာဟဲ့ဘာကိုသိမြင်တာသစ္စာကိုသိမြင်တော်မူတဲ့တကြောင်ဘာလို့ခေါ်ဗုဒ္ဓလို့ခေါ်ဘာလို့ခေါ်ဘာဖြစ်လို့ဗုဒ္ဓလို့ခေါ်တာလဲသစ္စာကိုသိမြင်လို့ပြောပါတယ်လေသစ္စာကိုသိမြင်လို့ဘာလို့ခေါ်ဘုရားရှင်ကိုယ်တော်မြတ်သစ္စာကိုသိတဲ့နေရာသူပြောလူပြောနဲ့သိတာလားကိုယ်တိုင်ခန္ဓာညာရောက်လို့သိတာလားအဲကိုယ်တိုင်ခန္ဓာညာရောက်ကိုယ်ပိုင်ဉာဏ်နဲ့သိမြင်တော်မူတာမဟုတ်သမ္မာသမ္ဗုဒ္ဓပြောပါလေလေရဲ့ရဲ့ပြောပါလေတော့ဟိုးဒုဗုဒ္ဓဘာသာတွေပြောတော့ဗုဒ္ဓဘာသာကိုကိုယ်ကိုယ်ရတရားဘာသိမှလည်းမသိဘောဂဝရမြတ်စွာဘုရားမိမြင်တော်မူတဲ့တရားတွေပြိတ္တတွေပေါ်မှာပါတိစေခြင်းမှလည်းမသိကြဖြစ်နေပုံမြင့်နေပုံဒါကြောင့်တို့တော်ကောင်းတွေတို့တော်ကောင်းတို့ဘုံမုံတို့ကိုယ်ဝရမြတ်စွာဘုရားပါတိပွင့်တစ္ဆာတိမြင်တော်မူတဲ့မြတ်စွာဘုရားကတို့တော်ကောင်းတို့ဘုံမုံတို့ကိုပါတိစေခြင်းနဲ့လည်းဗုဒ္ဓဘောဓိယံဘုန်းတော်ဘုရားရှင်ကိုရောမြတ်จิตတေသူကိုယ်တိုင်လက်သစ္စာသိဤဘောဓိယံတတ္တဝဝိနည်းအားလုံးကိုလည်းသစ္စာသိသိခြင်းဤမြတ်စွာဘုရားကသူကိုယ်တိုင်လည်းဘာသိပွင့်လဲအေးတတ္တဝဝိနည်းအားလုံးကိုလည်းဘာသိစေခြင်းနာလဲဒါကြောင့်မလို့နတ်တော်ကိုပြန်လာပြီးတော့ဘယံသောတော်တနာမင်းကြီးနိတကဝဆွေတော်မျိုးတော်တေကိုတရားဟောပြီဘာတရားဟောမှလဲသစ္စာတရားဟိဘာတရားရရပြောဘာတရားသစ္စာတရားတဲ့သစ္စာကဗမာရှိတာလဲလို့မေးရင်ခန္ဓာမရှိတာဟိဗမာရှိဒါဖြင့်ယောဂီတော်ပေါင်းကြီးတို့အခုတရားဟောတရားနာနေတာပြောတော့ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါကလေးလူကြီးအသက်လိုက်ကြအမိနာမတွေဘယ်လိုပဲတက်တာတကယ်တရားဟောတရားနဲ့တရားခန္ဓာဘယ်နှပါလဲအဘအတိတ်မှလားပစ္စုပ္ပန်မှလားပစ္စုပ္ပန်ဆိုတာအခုပစ္စုပ္ပန်ဆိုပါလေအခုဆိုပရိသတ်မောပန်တွေကဘယ်ကွက်တုံးနှစ်ကွက်ချိပါဦးဘယ်ကွက်လဲနှစ်ကွက်မှာခန္ဓာဗလမားတော့ကပြောပြရမှာလေတော့ဝိညာဏံယောသလယရဏဘန္တာဝေရဏဟိတ်ခန္ဓာဗလမားဟာဒီခန္ဓာရလို့ရလာတော့မဟုတ်ခြင်းလဲမနာခြင်းလဲမသိခြင်းလဲဟေ့ဘုရားနာရတရားရာချမ်းသာသလားဆင်းရဲသလားဆင်းရဲတာကဒုက္ခမာနာကဆင်းရဲတာကမာနာကဟေ့ခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာဩ
ဒီကနာကြီးအိုရနိုင်ရတရားတာချမ်းသာလားဆင်းရဲဆင်းရဲတာကမန္နာကဖိတ်ခန္ဓာကြီးကဗာသစ္စာကဲအခုတရားနာနေတာမကောင်းတဲ့ချိန်လားကောင်းတဲ့ချိန်ဘောမကောင်းတဲ့လုပ်လားကောင်းတဲ့လုပ်လားဟိုကောင်းတဲ့လုပ်လုံးနေတာတောင်မှခန္ဓာကိုယ်ထဲမှာလीနာတဲ့သဘောလေးတွေအောင့်တဲ့သဘောလေးတွေကျင်းတဲ့သဘောလေးတွေပူတဲ့သဘောလေးတွေအေးတဲ့သဘောလေးတွေလှုပ်တဲ့သဘောလေးတွေညောင်းတဲ့သဘောလေးတွေဟိတ်ခန္ဓာကိုယ်ထဲကမပြောင်းလားပြနာရတောနာကျင်နာကြိုက်တာကဲတာလမ်းမပေါ်ရလားခန္ဓာတဲ့ပေါ်ရလားကြိုက်နာတုံချင်းကြိုက်ခဲလေးများပေါ်လာရဲ့ရောက်လို့နေရတာလားချမ်းသာလားဆင်းရဲလားဟုတ်တရားတော်ရဲ့လို့မနာမထုံမချင်မကြိုက်မခဲတဲ့ပုဂ္ဂိုလ်ရဲ့လူများရှိတာအဟုတ်လားပုံပုံလည်းတရားလေးပုံပုံကဏ္ဍကိုယ်ထဲမှာနာရတောနာကျင်နာကြိုက်တဲ့ခဲတဲ့သဘောလေးပြရတော့ယောဂီတို့ခန္ဓာကိုယ်ထဲကလည်းတရားလေးနာနေရင်လည်းကျင်းတဲ့သဘောလေးအောင့်တဲ့သဘောလေးနာတဲ့သဘောလေးပူတဲ့သဘောလေးရားတဲ့သဘောလေးတွေဟိတ်ခန္ဓာကိုယ်ကမပြောင်းလားပြ။အပြလာရင်ခန္ဓာကိုယ်ပေါ်လာရင်နေရတဲ့ဟာချမ်းသာလားဆင်းရဲလား။ဒါကြောင့်ဆင်းရဲတာကဒုက္ခမန္နာကဆင်းရဲတာကဒုက္ခမန္နာကဟိတ်ခန္ဓာကြီးကဘာသစ္စာအလိုနာတာအောင့်တာကျင်းတာကြိုက်တာခဲတာပေါ်လာရင်ဒုက္ခသစ္စာဆင်းရဲတယ်ဆိုတဲ့ကအဲ့ဒီနာရလေးပေါ်လာတယ်ဆိုရင်ယောဂရေနေရတာချမ်းသာတာဆင်းရဲတာကဲဆင်းရဲတယ်ဆိုတော့နာရလေးပေါ်လာတာချီးမြောက်မလို့လားနှိမ့်ဆက်မလို့ဟုတ်ပြောပြီချီးမြောက်မလို့လားနှိမ့်ဆက်မလို့လားဒါကြောင့်မြတ်စွာဘုရားကပြောတယ်လေစေတသစ္စာမိတော့ဒုက္ခသဗ္ဗေလနတောဒုက္ခသဒုက္ခသစ္စာဤဝိလနာတော်ကိညာပုဂ္ဂိုလ်ကိုညာဓမ္မပဲအမြဲနှိမ့်ဆက်တတ်တဲ့အတဲ့သဘောတည်၎င်းခြေသာခြေသာမိတို့ခြေသာခြေသာမိတို့ရဲ့ခန္ဓာကိုယ်ထဲမှာခေါင်းငင်းများကြိုက်လာရင်အဲ့ဒီခေါင်းကြိုက်တာလေးကိုကြည့်ပြီးတော့နှိမ့်ဆက်ပြန်ပြီးလို့ဆုံးပြလိုက်ဒိတ်ခေါင်းငင်းများကြိုက်လာရင်ဘယ်လိုဆုံးပြမလဲဗိုက်ကလေးများနာလာရင်တော့နောက်ကျော်လေးများတက်လာရင်တော့ခါလေးများနာလာရင်တော့ဒူကောင်းလေးများနာလာရင်တော့ဟိုးအဲ့ဒီနာရတုံနာချင်းနာခိုက်တံခဲတာတော့မတိုင်မအိမ်မရတ်ကွတ်တမလက်မပေါ်လာခန္ဓာလည်းပေါ်လာသူဘာလို့မလို့ပေါ်လာကြဲကြဲပြောဟာပြောပါဦးဒါနဲ့အောက်လာလေးပေါ်လာတာဘာလို့မလို့တော့နာရလေးပေါ်လာတာရှင်တာလေးပေါ်လာတာကောဥရာလေးပေါ်လာတာကောခေါင်းလေးကြိုက်လာရင်ကောဖက်ကလေးနာလာရင်ကောနောက်ကျော်လေးတက်လာရင်ကောအိုးဘုရုပ်မြန်နေဆက်မလို့တော့ရဲရဲပြောဟာတမိတို့တရားတို့နေစင်တဲ့အမြာဘာလို့ခံနေရဟာနေဆက်မခံရတဲ့ပုဂ္ဂိုလ်ပြောဗျာသိကြရဲ့လားဟုတ်ရဲ့လားဟုတ်ပါတယ်လို့ဘုသူကတတ်တယ်ဗျာအာမလိုက်တာဘသူအားသတိပြဒါနဲ့ဒီကံတိုင်းနေ့တိုင်းဘာလို့ခံနေရလဲဟာဟုတ်ပြီနှိမ့်ဆက်ကံရလို့ချမ်းသာလားဆင်းရဲလားဆင်းရဲတာကဒုက္ခမန္နာကဆင်းရဲတာကဒုက္ခမန္နာကဖိတ်ခန္ဓာကြီးကဘာသစ္စာဟာမင်းတို့ဒီကံနာကိုဒုက္ခသစ္စာလို့ပြောတာလဲနှိမ့်ဆက်ခံရလို့ပြောခန္ဓာကြီးကဘာသစ္စာဘာလို့ဒုက္ခသစ္စာလို့ပြောတာလဲဒါနဲ့ခေါင်းလေးကြိုက်လာရင်ဘယ်လိုဆုံးပြမလဲနှိမ့်ဆက်ပြန်ပြီဟောဖိုက်ကလေးညာနာလာရင်တော့နောက်ကျော်လေးညာတက်လာရင်တော့ခါလေးညာနာလာရင်တော့စတော့ကလေးညာကျင်လာရင်တော့ဒူကောင်းလေးညာအောင်လာရင်တော့တရားဟောများကြားသွားရင်တော့ဘာလို့တော့မလုပ်တော့လူဘယ်နဲ့ကွယ်သူတို့လည်းတရားဟောရတယ်နှိမ့်ဆက်တယ်ဟိုနောက်များလာကြင်စရာကောင်းတာဟိအချိန်လွန်သွားတပြင်ခန္ဓာကိုယ်ထဲမှာနာရတုံနာစင်နာကြိုက်တာခဲတာလေးမော်လာတိုင်းမော်လာတိုင်းဘလို့ဆုံးပြလိုက်မယ်ဟိဘယ်သူလဲနှိစက်ခံလားအဲဟဲ့ဘယ်သူလဲနှိစက်ခံလားမလေးဒီလောက်ညာကောင်းတဲ့ယောဂီတွေနဲ့တရားဝဲပြီးခွဲသွားမှာနှမျောတော့နှမျောလေးဖြစ်နိုင်ဂျူဂျူအိတ်နဲ့ထည့်သွားတယ်ဘယ်ဒီလောက်ညာကောင်းဒါပေမဲ့အောင်ငနဲ့ပေါ်လာရင်လည်းဘလို့ဆုံးပြမယ်။ဟီးဘက်ကလေးနာလာရင်လည်းခြေတော်ကလေးများချင်လာရင်ဘက်ကလေးများစာလာရင်
一粒道歉哦，为粒抱歉哦，牛钱来人哦，油钱来人哦，哎，白的马里波拉波拉，得喽，那生得来巴来喽，哎，爷爷叫巴来喽，嗨，不都来内塞看啦，内塞看你阿来看哪几个巴得上，都看得上，内塞边比地的娘个。那个这啥地来的所以没长久地的年有能地的年随便年的年啊共同把他的信不信啦阿罗罗帮你来给他们有比如不摸他妈的那那上面被把门高龄年盖来不如送给他们哎这道龄年进来了都高龄年昂来了အရာကိုပါဠိတော်ပဋိသမ္ပိတာမဲ့ပါဠိတော်သစ္စာအနက်26ချက်ဒုက္ခသစ္စာအနက်4ချက်မှလीဒုက္ခတပိလနတ်တော်ဒုက္ခတဒုက္ခသစ္စာပိလနတ်တော်ကိညာပုဂ္ဂိုလ်ကိုညတ္တမတ္တအမြင်နှိမ့်ဆက်တတ်တဲ့အနက်သဘောဒီ၎င်းတဲ့ခြေသားချစ်သမီးတို့တဲ့ခေါင်းလေးများကိုက်လိုက်ရင်ဘယ်လိုဆုံးဖြတ်မလဲအဲဟောပြောပြီးမှတ်မှတ်သတ်နာပါတရားကိုလေးရုပ်အခုအခက်ခက်ချစ်စမ်းဘုန်းကြီးတရားကိုနားထောင်ကောင်းအောင်ဟောနေတာလားခန္ဓာပေါ်ဉာဏ်ရအောင်သင်တာလားခန္ဓာပေါ်ဉာဏ်ရအောင်သင်တာသိချာနာပါနားထောင်ကောင်းအောင်ဟောနေတာလားခန္ဓာပေါ်ဉာဏ်ရအောင်ခန္ဓာပေါ်ဉာဏ်ရအောင်ဒါကြောင့်ကျင်ငနဲပေါ်လာရင်လဲဟေးအောက်နာလေးပေါ်လာရင်လဲအိုးဘယ်သူလဲနှိစ္စခံလားနှိစ္စခံနေရတဲ့ခန္ဓာကြီးကဘာသက်သာနှိစ္စပြန်ပြီးသိတဲ့ဉာဏ်ကအဲ့လိုသိလိုက်တော့โอ้อะเย็นโหลนี่งานาไล่ตางาออนไล่ตางาจินไล่ตางาแก้ไล่ตาสุดะงาซวยเดชที่ลาบ่อมล่ะฮ้อบดุปยุตตาบ่เลยเดชที่ปยุตตาเย็ดๆปยุตบดุปยุตตาแลโอ้ขันธาบ่บ่ายอกโหลเพราะฉะนั้นขันธาญาณยะเดชที่ปยุตปยุตบ่เลยขันธาญาณยะเดชที่ปยุตอารมณ์ตัวกองนูพ่อๆปยุตน่ะน้าเลยล่ะตัวก็ป่าวเย็นล่ะอีพ่อมงก็เลยบาจี้ฮ้อนี่ล่ะขันธ์จี้ฮ้อนี่ล่ะอีทุกตัวก็เนี่ยแหละบาจี้หน่ายมาล่ะดาบอขันธ์จี้หน่าบอยอมคือขันธ์ก็อ่องเนเตียเตียลีหน่านี่เนี่ยพ่อมงก็จี้ซะแต่ลีตัวก็รู้อีอ่องหน่านี่ปอลายเองแหละบลูซ้องเพชรล่ะเอ้ยเนี่ยพ่อมงก็เลยฮ้อนี่พี่ตัวก็เนี่ยแหละเตียลีหน่านี่เนี่ยขาวนี่เนี่ยไก่ล่ะเองบลูซ้องแท้ล่ะเอ้ยไก่กลิ้งเนี่ยหน่าล่ะเองก็แม่ฉลอกกลิ้งเนี่ยจีนล่ะเองก็မဲအောင်လာရင်ရောရားလာရင်ရောနားလာရင်ရောအိုးအဲ့တော့ဘယ်ဓမ္မလေးပေါ်လာပေါ်လာအော်ဒါနှိစက်နေရတယ်ပါလားအဲတဟုတ်ပါလားအော်နှိစက်နေတာပါလားလို့သိလိုက်တော့တရားနာပြက်သေးလားပြက်ပါဘူးတရားနာလည်းမပြက်ဘူးခန္ဓာပေါ်လည်းပါရပြက်ပါဘူးတရားနာလည်းခန္ဓာပေါ်လည်းဒါကြောင့်နာကဉာဏ်ကနာကဉာဏ်ကဒေသနာဉာဏ်နဲ့သာရိနာဉာဏ်ပဲတင်တတ်တာဉာဏ်တရသာတိအရိမန္တိဘယံသောတတနာမင်းကြီးတွေကမောင်းမမိတ်တန်ဆွေတော်မြတ်တော်များနာဂတရားနာဉာဏ်ကခန္ဓာလည်းရဲ့နဲ့ဘယံသောတတနာမင်းကြီးရဲ့ခန္ဓာမှလည်းပဲယောဂီတို့ပုံကြီးတို့လိုပဲတရားနာနေရင်လည်းခန္ဓာကိုယ်ထဲမှာနာတဲ့တုံ့နဲ့ခြင်းနဲ့ကြိုက်တဲ့ကြဲတဲ့နဲ့အနေဆက်မခံရဘူးလားအခုရောပြီတော့ဟောအေးတရားလေးနိုင်နေလွတ်လွတ်လပ်လပ်တရားနာနေတာလားအနေဆက်ခံရနေလားဘောင်းဘောင်းငါကရွတ်လွတ်လပ်လပ်တရားဟောနေတာလားအနေဆက်ခံရနေလားဟာအနေဆက်ခံရတဲ့ခန္ဓာကြီးကဘာသစ္စာအနေဆက်ပြန်ပြီးသိတဲ့ဉာဏ်ကဒေသွားတဲ့တတိယအစရှိတဲ့ကိလေသာတွေကသမုဒိယအသစ္စာသမုဒယရရဲ့ချုပ်ရာဉာဏ်ရာတရားကနိရောဓသစ္စာဟောသစ္စာဘယ်နှချက်သစ္စာ၄ချက်ကို၄ချက်လေးကဇာပြီးတော့မှဘာယံသုံးတော်တဏမင်းကြီးဘယ်တော့ဘယ်တော့မှလည်းမသွားရအောင်နာစီစီဥဒ္ဒယရုကုန်သိပါဝါအာနာရိလည်းတစ်ခုမှမစွလို့ရဘူးဟာဒီရှင်မယံအဝတ်ဆောင်ကြီးပေါင်း၂000နေနဲ့ဇာနန်းတော်အိမ်တော်ဒီမှာပဲခန္ဓာပေါ်ပါရောက်လို့ကံကြံဟာဒီခီးမြူအောင်မှာပဲသောတာပန်တက္ကတကံအနာဂံယဟန္တာဖြစ်ရတယ်ဗျာအဓိကကတော့ခန္ဓာပေါ်ပါရောက်ဖို့ဟိုးအယိုးကြည့်ကြည့်အရေးခန်းခန်းကအရေးကြီးတာလား
ခန္ဓာပေါ်ညာရောက်ဖို့အရေးကြီးတာအဲ့ဒါပဲယောဂီလူကြီးအဲ့တော့ဝိပဿနာဆိုတာကဝိသေသေပါဒတည်းတွင်ဝိပဿနာဝိပဿနာဆိုတာမြန်မာလူပြန်ရရင်တော့ထူးသောအမြင်ဝိပဿနာဆိုတာမှားတယ်လေဝိပဿနာဆိုတာမှားတယ်လေဩဒီတရားလေးမနာခင်တော့အကဲခတ်ကြည့်စမ်းဟာဒီတရားလေးမနာခင်တော့ကသူတော်ကောင်းတို့အောင့်ရင်အောင့်နေတော့မသိတာလေနိုင်ကျင်းရင်ဘူးရင်အေးရင်လှုပ်ရင်ဒါပဲလေအခုကြောင့်ကြည့်စမ်းတို့တရားနာတာခေါမုံကတရားဟောတာကြည့်တဏှာကြီးထိုးဖို့7မိနစ်ပဲကြံတော့တယ်ဟုတ်ခန္ဓာကိုယ်ထဲမှာအောက်ငနဲ့ပေါ်လာရင်လည်းဘယ်လိုဆုံးပြလဲဟာခုနအရင်ကတော့ဒီတရားလေးမနာခင်တော့အောက်နိုင်ရင်လည်းနိုင်ရင်လည်းခေါင်းကိုက်ရင်ဘိုင်းနိုင်ရင်ဟောအခုကျတော့ခေါင်းလေးများကိုက်လာရင်လည်းအဲဘိုင်းကလေးများနာပါရင်လည်းအမဲနောက်ကလေးများတက်လာရင်လည်းကျင်းလာရင်ဟုတ်လားယအမလေးကြည်သာတရားနာတာမိနစ်50အတွင်းမှာသူတော်ကောင်းတို့ခန္ဓာဘောကိုဗာရောက်သွားတယ်။နှစ်ခုအတိနဲ့အခုအတိတူသေးလား။နှစ်ခုကတာမန်မယိုးဖလာအတိ။အခုတိလိုက်တာကကြည်သာဖယားရှင်ကိုရဏတိပေးတဲ့ဓမ္မလက်ဆောင်တရားအမွေတရားအတိ။ရှင်းလား။ဒါပေမဲ့ခေါင်းလေးကိုက်နိုင်ရင်ဘယ်လိုဆုံးဖြတ်မလဲ။အဲအဲ့ဒါမှတရားနာချွတ်နဲ့မှာပေါ့။အဲ့ဒါမှာအာစိဏကံကြည့်တယ်တနည်း900 900နဲ့စုပေါင်းပြီးတော့လူတန်းကြတယ်အာစိဏကံစုဖို့ကုသိုလ်ရှင်တွေအခုဘုန်းကြီးတို့ရန်ကုန်တိုင်းလက်ကူအခုယောဂီတို့တွိုင်းလာနေမြင်တွေ့မှာပါရန်ကုန်မန္တလေးအမြန်လန်းလက်ကူမိုင်းတိုင်းတစ်မြင်ဆောင်တုတ်ကကြီးပေးနာမှာရန်ကုန်မန္တလေးအမြန်လန်းပေးပါလေအဲ့ဒါမှာ14ဤကကျဲတယ်အကျင်းအမှန်ကိုကြောင်းနေဆောက်ပြီးတော့ဟုတ်တရားစကားကြီးဖွင့်ရတာအာယောဂီသုံးချိန်ရှိပါပြီဘုန်းကြီးတို့ရေနာတီထောင်တဲ့ကာလကတနှစ်ခွဲအဲ့တနှစ်ခွဲကာလတည်းမှာဘုလို့ဇန်နဝါရီမှာဒီဇင်ဘာမှာဖွင့်ပွဲအခမ်းအနားလုပ်တဲ့ဇန်နဝါရီမှာစပြီးတော့မှဇန်နဝါရီတလဖေဖော်ဝါရီတလအခုမတ်လတနည်းမှာပြီးသွားတယ်တလတစ်ချိန်တလတစ်ချိန်တစ်ခေါက်ကိုတစ်ချိန်တစ်ချိန်ကိုယောဂီ900စီဘုန်းကြီးတို့လက်ခံပြီးတော့မှတရားစကားတွေဖွင့်ပေးနေတယ်အခုလာမယ့်ဘုန်းကြီးတို့ဒီ AB လာဆို AB 12ရက်နေ့ကနေ AB 23ရက်နေ့ဒီသရုတ်တအချိန်များတရားစကားမို့ယူဆက်လက်ပြီးတော့ကျင်းပပြုလုပ်ပြီးတော့မှကစုံတလကိုဘုန်းကြီးတို့မုတ်ကုံမြို့မှာဗုဒ္ဓနေ့အခမ်းအနားတွေကျင်းပပြုလုပ်ပြီးနေုံလာဆန်း6ရက်ကနေမစုံနေုံလာဆန်းဒါလာပြည့်နေ့အထိပေါ့နော်နေုံဝါဆိုဝါကောင်တော်တလင်းတရင်ကျွတ်တစောင်းမုံနဲ့တော့ဒါအင်္ဂလိပ်လိုပြောမယ်ဆိုဇွန်ဇူလိုင်ဩဂတ်စက်တင်ဘာအောက်တိုဘာနိုဝင်ဘာဒီဇင်ဘာဒါစက်တိုင်းတလကိုတစ်ချိန်တလကိုတစ်ချိန်တလကိုတစ်ချိန်ဒါပေါ်ကြည့်လို့ဒါနိဗ္ဗာန်ကုသလဒီအရတရားစကားဆက်လက်ပြီးတော့တလတစ်ချိန်ကျင့်မှကမတစ်ချိန်ရုပ်900အဲ့တော့ဘုန်းကြီးတို့ဒီနေရာလေးနဲ့ဘုန်းကြီးတို့ကြောင်းနေရာဆိုရင်အလုံးစုံလာရနိုင်ယူပဲလမ်းလဲကောင်းတယ်လမ်းလဲရှင်းတယ်ဒီနေရာလေးကကောင်းလဲကောင်းတယ်မိတယ်ဆိုလိုချင်တာကလည်းဘာပြောချင်လဲဆိုတော့အဓိကတော့ယောဂီတို့ကိုခန္ဓာပေါ်ဘာရောက်စေချင်တာခန္ဓာရောက်စေချင်တာမြတ်စွာဘုရားကပြောတယ်ယောဇာဝတ္တံတဏံဇိဝေအာပါဒာဥတ္တယဘယဧကဟံဇိဝေတံတယောပန္တတောဥတ္တယဝယံဘုရားကဘာပြောကလဲခန္ဓာပေါ်ညာမရောက်ဖြစ်ပြန်မမြင်သစ္စာမသိပတ်နဲ့အနစ်တရားရှိရတာကယုတ်သောအသက်ရှင်ခြင်းနဲ့ဖြစ်ပြမမြင်ခန္ဓာညာမရောက်သစ္စာမသိပဲနဲ့အသက်တရားရှိရတာကပါတယ်လေယုတ်သောအသက်ရှင်ခြင်းပြောပါတယ်လေဟာယုတ်သောသူတဲ့ပါလေဟဲ့ဧကံဇိဝိတံတေယောပတ္တတောဥဒယဝယံဥဒယဝယံယုတ်နတ္တနာမေနောယတိခြင်းပြခြင်းဒုက္ခသစ္စာသဘောတရားတွေကိုပါတာပတ္တတောညာမြင့်ဒင်းနေသိမြင်တဲ့ပုဂ္ဂိုလ်အတွက်ဧကံတနစ်တနေတနနဲ့မြအသက်ရဲ့အနေအချင်းကလာရင်သေရောမြတ်ပါသည်ဤတဲ့ဖြစ်ပြမြင်လို့သစ္စာသိလို့တရားပဲအသက်ရှင်ရအောင်လို့ချက်သားချက်သမီးတို့မြတ်ပြီတဲ့ဒါဖြင့်ဖြစ်ပြမြင်သစ္စာသိပြီးတော့နေရင်မြတ်သောပုဂ္ဂိုလ်ဘာပုဂ္ဂိုလ်ဖြစ်ပြမမြင်မနဲ့အသက်တရားရှိရတာကမာရလေယောသောပုဂ္ဂိုလ်ဖြစ်ပြမြင်မိတရားတဲ့အသက်ရှင်ရတာကပါတယ်လေ
ဒါပြန်မြတ်တော်သူနဲ့ယုတ်တော်သူပြောဘသူကဟောသွားတာကြက်ကြက်ပြောပြန်ပြောမြတ်တော်သူနဲ့တို့သူတော်ကောင်းတွေကမြတ်တော်သူဖြစ်ခြင်းသလားယုတ်တော်သူဖြစ်ခြင်းသလားယေတော်သူဖြစ်ခြင်းမာတယ်ဖေယမမဆိုလို့ကူးဖြင်းမြတ်တော်သူဖြစ်ခြင်းသလားယုတ်တော်သူဖြစ်ခြင်းသလားဟဲ့မြတ်တော်သူဖြစ်ခြင်းရင်ဘာတိအောင်လောရသစ္စာတိအောင်လောရရပြောဟုတ်ဟုတ်ကိုရုပ်ကတင်တင်မိရာသွားရင်နဲ့ခေါင်းကြီးများကိုက်လိုက်ရဲ့အဲဇီးရဲသွားရင်နဲ့ခြေတော်ကလေးများမျက်ကလေးနဲ့သွားရင်အမဲအိမ်မှာချက်ရင်ပြုတ်ရင်နဲ့ခါလေးများနာလာရဲ့အမလေးစာလေးပိုက်နဲ့နောက်ကလေးများတက်လာရဲ့မနီးညလုံးများကိုက်လာရဲ့ရင်မကလေးများအောင့်လာရဲ့နောက်ကလေးများရားလာရဲ့ခါလေးများနာလာရဲ့အိုးခန္ဓာကိုယ်ကဘယ်ဓမ္မလေးပေါ်လာပါလားတလုံးနဲ့စမဲ့စံပါလေအိုးဘယ်သူလဲနှိစက်ခံရတာနေဆက်ခါရခန္ဓာကြီးကပါတဲ့ဆုံးနေဆက်မြန်မေးသေးတဲ့ညာကပေပါတဲ့ဒိဋ္ဌိတွေကသမုဒ္ဒရာသစ္စာသမုဒ္ဒရာတွေရဲ့ချုပ်ရညဉ့်ဟန်သိညာကသစ္စာဘယ်နှချက်အဲ့ဒါတစ်ချက်ခုဘယ်နှချက်လို့လဲလေးချက်လို့ရတယ်အဲဒီမှာလေးကောင်းဖတ်တော့ပါဗျာဘာနှချက်တစ်ချက်ခုအမလေးရုပ်တို့အခုလို့သစ္စာတရားများနာဖို့ဆိုလွယ်သလားတကယ်မလွယ်တာတကကြီးလေအခုလို့သစ္စာတရားနဲ့ယောဂလူတွေ့ရတဲ့ဆိုတာသာသနာပုံညာတေသနာပုံညာဝန္တဝလာပြီနောအဘပုံညာကရစီပက္ခဏိတုမဝေသယအခုလို့သစ္စာတရားနဲ့တွေ့ရတယ်ဆိုတာရှေပုံရှေကံမရှိလို့လားရှိလို့လားရှိပါဗျာဒါဖြင့်ရှေပုံရှေကံကြီးမလို့ကနေ့ဘာတရားနဲ့တွေ့ရှိပါဗျာဘုံမကြည့်ဘူးလားကြည့်သလားဟဲ့ဘုံကံကြီးမလို့ဘာတရားနဲ့တွေ့ရှိပါဗျာဒါကြောင့်မလို့အခုတရားဟောနေတဲ့ဖုံဖုံရဲ့တရားနာနေတဲ့ဒုပရိသတ်ရဲ့ဘသူပုံဘုံကြီးတုံးဖုံဖုံကပုံဘုံကြီးတယ်ဆိုရအောင်ဖုံဖုံရှိတဲ့အကြောင်းကိုလာပြီးတော့တရားနာရတာလားတော့မဟုတ်ပရိသတ်တွေရှိတဲ့စီလာရတာလားပရိသတ်တွေရှိတဲ့စီဒီဘုံကြီးကမလာရဘူးလားအဲ့ဒါဘသူကပုံဘုံကြီးတုံးကဲဒီကဘုရားပုံပုံကြီးတော့ဟုတ်တယ်တို့သူတော်ကောင်းတွေကဘုံကြီးလို့တော့ဒီပုံကြီးကြောင်းမှာအေးအေးဆေးဆေးနေလို့ရလားအဲ့ဒါပြောတာပေါ့လူမင်းပုံကြီးတော့ဘယ်နဲ့နတ်မင်းမှာတော့ဘုံကြီးဘုံကြီးမမလီကွယ်တို့လည်းတစ္ဆာတရားတွေလူကလည်းနတ်ဖြစ်ရအောင်မလို့မလုံနဲ့ကရုံနဲ့နှခင်မလိုက်ဘူးနော်အေးဒါကြောင့်တို့အားလုံးသူတော်ကောင်းတို့မှတ်တာကွယ်အခုလို့တစ္ဆာတရားသိခွင့်ရတော့ဘုံကမကြီးလို့လားအာလိမနာကြည်မာတယ်အဲ့မှာဘုရားရှင်ကိုရောမြတ်ဒီပါကမဲတော်နဲ့တကွဇွေတော်မြတ်တော်တွေကိုသစ္စာတရားနဲ့ကျေးဇူးဆက်တယ်အဲ့ဒါလေယေသောတရာယေသောတရာကိုဘေးကဝိုင်းပြောတယ်အရှင်မဘုရားဥမာဘုရားရှင်ကိုရောမြတ်ကြီးပါကမဲတော်ကြီးကိုသစ္စာတရားတရားရဲ့အမြတ်ကြီးတိုက်ကျွေးတော်မူနေပြီအဲ့တော့မဘုရားဘုရားရှင်ကိုရောမြတ်ကြီးဖူးရအောင်ပေါ်လိုက်ပါလားငါမသွားဘူးမြတ်စွာဘုရားကျေးဇူးတည်တတ်ရဲ့သူကိုယ်တိုင်ငါရဲ့ခမဆောင်တဲ့ကိုလာလိမ့်မယ်ငါသွားเสียမလို့ဘူးအဲ့ဒီမှာတားတော်လေးကရောက်လာလိမ့်တာတိတိတတာလေးပေါ့အဲ့ဒါတိတိတတာလေးနဲ့အမင်းသားလာကတော့အမင်းပြောတယ်ဒါဟိုမှာကြည်စမ်းခန့်ခန့်ညာညာကြီးနဲ့ထိုင်နေတဲ့ပုဂ္ဂိုလ်မျက်ကြီးဒါတွေ့လာရင်ကလေးကလည်းတွေ့တာပေါ့တွေ့ပါတယ်မင်းအေးအဲ့ဒါတားရဲ့ဖြစ်ဖြစ်ပဲအဲ့ဒါနားရဟိုလူကနားရခပြီခေါ်တယ်နားရတပိပိယလေးတိတ်ပုံကြည့်တာတိလားသူမွေးတော့ကရွှေအိုကြီးလေးလို့ပေါ်ထုံးခဲ့တယ်နားရအခုလေးတပိပိလည်းတောထွက်တရားလည်းကျင်အောင်အဲ့ရွှေအိုကြီးလေးတော့ကပျောက်သွားတယ်နားရအဲ့ဒါတတောင်းဖေဖေပိုင်နေတကြပါပစ္စည်းကဲသွားတတောင်းသွားဆိုသွားတောင်းကတော့ကလေးကတီတီတတာနဲ့သွားထောင်းတာတောင်းတော့ဘုရားဆရာဘုရားကတောင်းလာတယ်မှာရွှေအိုကြီးလေးလုံးပေးပါပေါ့ဖာကမဲရရှုံကြီးလေးလုံးကြီးပြပါပေါ့ဘုရားနာကိုတိတိတတကလေးလေးကသွားတောင်းဘုရားကတည်တယ်ဘုရားကတည်တယ်နောက်ကြတော့တကလည်းဖာကမဲရရေချမ်းရမ်းပြီးတော့မှရတော်တရာရဲ့ခမဆောင်ကိုကြွရတယ်မြတ်စွာဘုရားအဲဒီမှာခမဆောင်ကိုကြွပြီးတော့မှဘယံသုတ်တော်ဒနာမင်းကြီးတို့ဘုရားအရှင်အာနန္ဒာတို့အရှင်မာတတပတို့အရှင်အနုရုဒ္ဓတို့ဘုရားကောင်းချမ်းရမ်းပြီးတော့မှအဲဒီမှာတလုံးမှာဘုရားရှင်ကိုရမြခြေတော်ကလေးကိုချပြီးတော့မှတရင်သုံးနေတဲ့အချိန်မှာပဲရတော်တရာခါတဲ့သူ့ရဲ့စံပင်နဲ့မြတ်စွာဘုရားရဲ့ခြေပုံတော်ကိုပုတ်တိုက်ပြီးတော့မှပုတ်ပြီးတော့
ठीक ठीक ना बने चचा ना ना शिकोग रहा मासी में आ अशी में आ ले तो यार भी तो बहुत तंदरा तो चालू पार्वी भी के रे बहुत तो चालू शिमिया बहुमा में यार भी तो काय का वो जिगा में ना का का ना मने जब मामी राशी के ये फेयार भी तो बुद्धि का कोल तो मुबार फेयार अशी में आ दिले वे इबुआ पिसी मांबुई का ना सो बहुत พระญาติพี่น้องเลยเวอีบวชที่นอกสมบวชพี่อองจุษาญาติมาเป็ดแต่ด้วยจังนอกตาบวชตันตระมาอาศีเมียเนี่ยพระญาติพี่รอเปลี่ยนด้วยยาอยู่ทุ่งษาอาจารย์เตยามาชื่อดอกบาพระญาปารมีก็ตะแก่กูปิสิมาบุญก็นอกสมบวชที่ตัวพี่พระญาติเปลี่ยนพี่ซะนอกตาบวชขันธ์ญาติอาจารย์ไม่ชื่อดอกอะแล้วญาติตัวเนี่ยแหละเตยาจีเนี่ยแกตุลุเปลี่ยนตัวญาติหน้ามาอยู่ชื่อดอกบ่ะอะแล้วญาติน่ะพี่ซะบวชขันธ์ษาเตย ยิงอีน้อมูละนอกตะบวชตันตระมาเปลี่ยนด้วยเสียจาวเอ้อน่ะเนี่ยตะกาเรต้องมาวนชาอะพระญาติโกละอะติมาสันดะกิงกิริษัตโกอะติมาฮอดาเวสันดะกิงกิริษัตโกฮ้อพี่ละมาอะมาขานาบอญาญยอติสสะเตยารีฮ้อพี่ละมาอะติมาพระญาติโกละเนี่ยจีติสสะเตยาฮ้อพี่ละยะต้อเตยาละติสสะเตยานาจะมั่นตั้งจะมากระตุลุเปียต้อละมาดีเด้อบ่เปีย อะไรเบี้ยอยู่ก็เนี่ยจ้วงแม่ตระกากุณาเปล่าเลยยาหุลาเลยก็ไปอีไปบาไปหาชูอีเลยลงตองน่ะอ่าตระกาเนี่ยตระกาไปป่าว่าเนาะจ้วงยังได้ไอ้การจะอะไรมาเป็นง้าวไปไล่ตาเป็นง้าวไปไปอะไรมาอะไปน่ะยาหุลอวาดะตึกตันไอ้มาอะไปยาหุลอวาดะตึกตันอะไปน่ะยาหุลอวาดะตึกตันก็อะไรตาตะมิโกส่งมาได้อคันดีสรว่าเป็นการลอวาดะตึกตันนูลอกานิติโดปิตุนิติโด อะไรมากะเลเลนาเลละอ๋อมุตาวาระจุลุญญ์บะลุดุกขะยอมในเนปานาติปานังจุลุญญ์บะลุดุกขะยอมในเนมุตาวาระจุลุญญ์บะลุดุกขะยอมในเนอะไรมาพระญาติกูรอเมจีอะเบ็งนะยะหุลอวาดะตึกตันยะหุลาโกส่งมาได้ตึกตันนี้อะไรมาโกจิตยากอกอ่อเปาะกะเลโกเหลิมาอองยิเจอเต็มมวยอองนุญญ์อะไรมาลอกะนิติปิตุนิติลันนะยิเจจิไอ้นะยิเจจิ เสียธรรมะนั่นยินจีจีมีบาบ่นั่นยินจีจีเยจีมูอะบยาบยาเนี่ยเต็งกาลวาดาลุฏตันเนี่ยอะดิมาพระญาติกูรอเนี่ยตาดอลิโกบาอมวยรีเปนิดาแลธรรมะอมวยบาอมวยโหกะลีกะละตองนากะลอกีอมวยบาอมวยบาพระญาติกูรอเนี่ยที่ไปไล่ดากะบาอมวยถ้าจังอ๋ออมีรู้ติดู ตาทำไมก็ตะเกเฉ็ดได้ส่วนเห็นหาดิลอกุตระธรรมอมวยนี่ปิดไหนหมดไม่รู้ละหลุนละบลาไปอมวยรู้อีตุงเงรังงาสาบะเสระสระกันนี่ตะกะโดบีเอบีเอซีบีดีพีเอชดีเอลเอลบีบลาไปลอกระเปญญาบวยดีตัวก็หนูบลูไปปิดๆกะเลยะนะลงตะมาบาตายินเจมุอมวยนึกก็มาไปไหนเนี่ยตามิบะดี เงี้ยสิกาละกามีมาดูตะมะตะเซเซแกยัดดูเดเนี่ยสิดูบลูเดปวยจอมวิเฮนาเวนนาเซบุนาละเป็นฉิชิเนปองโหนีอออยายใหญ่เนตุซาเดมัตตากูเยตาตะมิโกเหลิมมาอองยินจีอองเต็มมวยอองนุญญะอองบาดาเยเจมุอมวยอเนมะเป้ไหนเดมีบาดีตาตะมิเยยันไอ้ตาตะมิกะยันดูซะซะมา ปนาวดิเจ้าเสียกองเลยสุดยันโกมาเว้ยปอนจีที่โอ้โหโกดิมีฮังโกมึนเนี่ยสมุทรดิธรรมะไปมาปอนจีสกันป่วนถ้าบ่าတော့ไอ้แบบที่ธรรมะตะเนี่ยมาดีกลีอ่ะเสร้างโกงาบาดากองนี่เนี่ยเจ็มมาอ่องนะเสร้างงาบาดากองเนี่ยเจ็มมาอ่องเลยสรว่ายกอยู่เยดาต่อลูกบ่ดีกลีอ่ะพี่รออำมากันเลยก้องได้ก็แล้วซี้ตะกุตะขุยอ่ะอะซี้ตะกุตะเนี่ยกันจะดีกลีนอกซี้ตะกุตะต้มนี่หลอกยกไปขาจ้ะတော့ อะปองเนมาอะปองเนมาพี่တော့มายามาริจาอะตะเนี่ยอยู่ตะเนี่ยเลยสุดแล้วยามาจ้ะยามาสุดาก็เมียนซีดิขณะกูตะจั่วเลยเสร็จไอ้น่ะดิกะมิเกเรเนี่ยอนุเมปองซาพี่တော့อัลลุมะนันปีนเนี่ยอย่าอุดเนี่ยปองซัดท่าได้ซีดิไอ้ซีดิแท้ๆวนตัวเนี่ยต้วยดิอ่ะสุปั่วล่ะดูยายฉินน่ะตัวเมียนไดเนี่ยคาราเซ่เนี่ยตะจั่วก็ยายฉินน่ะดูผิดล่ะปียามาริปียามาริเบกาซ่าดิกะลีนี่มาบ่า โอ้ดับเบิลไวซ่าดิอะเปมเนาะเอ้อน่ะดิดิเซรันซ่าโมเวดิพี่น้องแม่ปัญญาสุกะลิดิมะเอ่ยเฉียงโซรมาโหว่าเหมี่ยวไปดีก็เหมี่ยวไปนะซีดิซัดๆไปตอดตาอะนี่อ่ะเนี่ยกะลิดิดาตอดอีลั้นเนี่ยลั้นเนี่ยลั้นซะอ๋อตันซีลုံไปไอ้นี่ก็นี่นอกซุงอะลั้นนี่ลုံไปแล้วอลุนนี่ลั้นงงเนาะ
အဲ့ဒါပြပြီးတဲ့အခါကျတော့အဲ့ဒီမှာအဲ့ဒီဆေးတွေတောက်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 ပြီးတော့မဟာသွားရောအဲ့မှာစိတ်တွေကြွားပြီးတော့မှတောက်ချင်တယ်ဆိုအဲ့ဒီမှာအဲ့ကလေးတွေအဲ့လိုဖြစ်ပေါ်လာရာမတွေကြတော့တကယ်ချင်းတွေစုကြအဲ့မှာဆေးကအလင်မမီတော့ဟာတကယ်ချင်းမင်းအိမ်ကြီးကမင်းသွားရှာတာမကွာဒီကွာငါသွားရှာမကွာဆိုပါလားအဲ့ဒီချိန်မှာသူအဖေနဲ့မေကဟိုပွဲနေပွဲထိုင်ကပြန်လာပြီးတော့ဩအဖေပြတဲ့တွေ့တာအိမ်ထဲမှာဝင်ပြီးတော့မှအိမ်ကြီးကိုဆက်လဲအမေပြတဲ့တွေ့တာကရန်ကုန်ထုံးစံတိုင်းမှာမြင်ကြည့်တဲ့ဆိုတော့အိမ်ထဲရောက်တာနဲ့ရှိဘာကြောင့်ကလေးပိတ်တော်လေးခတ်အဲ့ဒါအဲ့ဒီစုပါမှာအမေထားတဲ့ရက်ကလေးခတ်တကယ်တော့ဒါတော့ထုံးစံတိုင်းမှာယောဂရူရဲ့ဟိုပွဲနေပွဲတိုင်းဆိုတော့လေစိစုမိုက်စုလေးလူတွေရှိတယ်ထုံးထားမှာပေါ့ဗျာအဲ့မှာခုနကရာမဆွဲနေစိတ်တက်ကသူကြောင်းပိုင်းတုံးနေနော်အဲ့ကောင်ရောက်လာပြီးတော့မှအိမ်တမန်တကခင်းတန်းတော့အမေကြီးအာတာမမေလာပြီတာကြီးမမေလာတာကြီးတကားလေးတော့ဖွင့်ပြီဟိုတော့ကောင်အိမ်နဲ့ရောက်လာတယ်မှာအမေကိုကြည့်လိုက်တာအမေရဲ့လက်ကဆွဲကြည့်မြင်သွားတာဟုတ်မြင်သွားတာအဲ့ဒီအချိန်မှာရင့်ကလည်းထနေတဲ့အချိန်စိတ်ကြောင်ကြောင်နေတဲ့စိတ်ထတယ်လေမှာမှတ်ထားနော်တော့တိတ်ကြောက်စရာကောင်းတာဒီကိလူငယ်ကြီးလောကမှာဒါကြီးများနေတယ်ယောက်ျားလေးမိန်းကလေးတော်ရမြို့ပါတို့မြန်မာနိုင်ငံမှာအဲ့ဒီစိတ်ကပ်ဘီဆိုင်နေတာလူငယ်ကြီးမှာဖရံလူငယ်ဒီဒုက္ခကိုစားမမိကြဟိုမကြီးဟာတကယ်လည်းအမအမေကတော့လက်မကိုတကယ်လည်းဟိုဆွဲကျွဆွဲဖြတ်တာဆွဲကျွကတုံ့ပြောမပြတ်တော့တာတာလူလေးဘယ်လိုမလုပ်နဲ့လဲမမေလေးခါစားမမေလေးတာမလုပ်ကောင်းလဲတာဘာလို့ကြံပြတ်လိမမေမမဘောတာအဲ့လိုမလုပ်နဲ့လဲဆိုတော့အဲ့လိုပြောနေရင်ကလည်းဆွဲကျွမပြတ်တဲ့ကောင်ကစိတ်ကမရတော့တော့အမေကိုလက်မညစ်တာအဲ့လောမောင်တော်တော်သားချမောက်တတ်နေဟာရုံးရင်ကိုင်းတဲ့သဘောကတော့ဟုတ်တိုင်းချင်းဟုတ်အဖေပြည့်တယ်လို့ဟာအေးရှိဘာမှမဖြစ်ပါအမေညာမောမူလဲတလားပေါ့အဲ့နဲ့ဖတ်ကြည့်လိုက်တော့ကြောတာကအမေကိုလည်းဝင်ကျင့်နေတယ်ကောက်ကအမေကဒုက္ခရောက်နေပြီဟာတောက်လူလေးငါတမင်းမင်းနော်တာလေးကမင်းမင်းငါတာကမမဲတာလေးမမဲနော်ပြောနေနေဟုတ်အောင်ခါကြတော့ဒါဟုတ်ဆိုတော့အမေဒါနဲ့ပြောတာအမေဒါဆိုတော့မင်းသိဟောက်တော့ကိုရေကောင်းတော့မဲဟာဟာလာဒီမာဘီဘွာတာလီမလုံးမလုံးကမမျိုးပြတော့မလုံးကသစစ်တယ်စစ်တယ်စစ်တယ်နော်အဖေရောဝင်လဲဆိုအဖေကဒါနဲ့ပတ်ထိုးနေတာအဖေရောအမေရောကိုယ်အိုင်ထဲမှာအဲ့ဒါအမေတို့တိတ်လို့ခြင်းနဲ့ဘွယ်တူးကုံတူးတွေဟမ်အမေတို့တိတ်လို့ခြင်းနဲ့ဟာဟာထိုးနေတဲ့ဒီတွေလေသူ့သားသမီးကိုယ်သားမီးဆယ်ရန်အောင်လို့ဘီရဖို့ပဲစိတ်ကူးတယ်ဟုတ်ဘုသူရှင်ကောင်းတဲ့ဒီဘောရာကကောင်းတဲ့ဒါပဲစိတ်ကူးတဲ့လိန်မအောင်ရင်ချင်းအောင်ပြင်မွေးအောင်နူးညံ့အောင်ပြင်ပေးဖို့စိတ်ကုန်ကူဟုတ်ရဲ့လားဟမ်ဓမ္မစကူးတွေဒါကြောင့်မလို့အဝေးရချာရင်ထင်အောင်ပဲဓမ္မတာနေဆရာတော့တပါးလေးညံဖြစ်နေတယ်လို့ဟမ်ပြည့်ပြတာကပြောနေတယ်ဆိုတာအမေတို့အဖေတို့တားလို့တပည့်တို့ကမုန်းလို့လားချစ်လို့လားချစ်လို့ပြောနေတာတော့ပေါ့မလားရေတာမဆုံးမှသမီးမဆုံးမှဟမ်ဟာဒီလောကီအဖေကလည်းစက်ကောလက်ကောအမေကလည်းစက်ကောလက်ကောဟမ်ဘာသမီးရှိချဲထိုးလို့ထိုးပြဟမ်ထိုးလို့နဲ့ဖုံးကြောင်လို့ကြောင်ပြစပီဆွဲလို့ဆွဲပြဘီယာတောက်လို့တောက်ပြဆက်လက်တောက်လို့တောက်ပြကုန်းစားလို့စားပြဒီအမေဒီအဖေရှိကနေကလုတ်ကလတ်ဘယုတ်ပကလုံနေမှာတော့ဒီသားသမီးဘယ်လိုဆုံးမလဲဆုံးမလို့ရမလားအေးဒါကြောင့်မလို့ဗုဒ္ဓတာစရိယနမတိကိုကိုကောင်းအောင်နေဗျာညာတတစရိယသာသမိတွေကိုအရမရှိဆောင်ကောင်းရွက်ပြုလို့ရမှာပေါ့ဟုတ်ကောင်းလားရေစဉ်းစားနော်ဟိုမှာကြည့်အဖေရောမေရောတွေးအိုင်နေမှာဒီသားဒီသားပညာမတက်လို့လည်းမဟုတ်ဘူးလောကရပညာတွေတက်ပေမဲ့အတက်လည်းသင်ပဲ့ပြင်းဆုံးမှာအတက်ပညာသာတည်ပြီးတော့မှအသိပညာအာနေခဲ့လို့မကောင်းမေတ္တာကောင်းရညွန်လာအတ္တသင်စေအတ္တပညာတော့သင်ပေးတယ်မကောင်းမေတ္တာကောင်းရညွန်လက်ကြတော့မိမာတွေအာနိုင်ခဲ့ကြတယ်ဟမ်ဓမ္မစကူတွေယဉ်ကျေးလိမ့်မာတွေဓမ္မသင်္นานနေကြတော့ဟိုမလွတ်စားပိုးတွေပါကွာဒါတွေအပိုးတွေပါကွာကြာတော့အမေတို့သာသမီးတွေပြန်ကြည့်အောင်အဂတိအောအဂတိအအိမ်နဲ့ဧည့်သည်ဧည့်ကြီးဧည့်ကောင်းလိုက်အဆက်ကွဲဟမ်အဲ့ဒီလာလို့မှထပေးရကောင်းမှမသိဘဘမင်္ဂလာပါမမေကြီးမင်္ဂလာပါဦးဦးမင်္ဂလာပါလို့နှုတ်ဆက်ရကောင်းမှမသိရေလေခတ်တရကောင်းမှမသိအိမ်နိုင်ရင်ကြည့်ချင်းအဲ့တဲ့ပေါ်နိုင်ရင်ကြည့်ချင်းဘာတခုမှနားမလဲတော့ဟင်ဒီကြတယ်အမေရဲ့ဘေးတမဲစားရဲ့နောက်မှာသူတို့စားတဲ့ပကံအမေဖေကခူးပေးရတယ်စားပြီးတော့
ซีบีอ่ะอเมเบตะเมซะบ่ทะเมคู่ไปบ่อเวจีหึปู่ปู่เปลี่ยนมีเอ๊ะเอ๊ะเปลี่ยนมีดีจ้ะละตูรุหลุจินน่ะเนี่ยมีบ้าก็มาผิดซ้อนน่ะนกกระเดะต๊อกน่ะมาไปดิบ่ม้วยน่ะบ่เปียตูรุหลุซะเปียมันบ่ซาลุงอกขันยาออกขันยาเฮ็ดขันยาจ้วยแลจ้วยอ่ะดิม้วยแลม้วยอ่ะดิปิ๊ดแลปิ๊ดซ้อนดิตูรุเมนาก็จี้อยู่เนี่ยพ่อนี่เปียละล่นละหิหมูล่ะหุพ่อนี่เปียละมาล่นแน่ดิယောဂလူရက်ွက်တည်းမှာမိဘတွေတိုက်ခံစားနေရတာပဲဟုတ်ကဲ့လားဒါလည်းမှတ်သလားဆိုတော့လည်းမှတ်ပါဦးဒါလည်းမှတ်ဘူးစဉ်းစားဒါကြောင့်သာသမိကိုတကယ်ချစ်တယ်ဆိုရင်လိမ္မာရင်ကြောင့်တင်မှုအောင်လွညံ့အောင်ဓမ္မအမွေတွေပေးဖို့မလိုဘူးလားဟုတ်ဓမ္မအမွေရမသွားတဲ့ခြေစမ်းလေးဗိမသာသာမင်းကြီးသူကိုယ်တိုင်လည်းပဲတော်တာပါမယ်ဒါမဲ့တန်လေးအဇာတနာကိုငယ်စဉ်တောင်ချင်းကလေးဘွားကလေးအပါသာတတိယရင်ကျစ်မှုတွေမပေးနိုင်တော့နောက်ဆုံးသူတိုင်းပြန်ပြီးအတ္တမခံရအောင်လားဒီသားရဲ့အနာကိုရဲ့ရဲ့ဆက်ဆက်ခံလိုက်ရတာဒီကလေးကိုဘာအမွေမပေးလိုက်လို့ဓမ္မအမွေမပေးခဲ့လို့ဓမ္မအမွေကရုပ်သောအမွေလားမြတ်သောအမွေလားဒါကြောင့်သူတော်ကောင်းတို့ကိုမျက်မွေကပုံပုံဖြစ်စေချင်လိုက်တာဒါကြောင့်လူကြီးကိုလူကြီးနဲ့တိုက်တန်းနဲ့သစ္စာဓမ္မတွေရှေ့ပိုင်းမှာအလုတ်တင်အလုတ်ပေးတရားနဲ့ယေရှုဆက်တယ်ဆိုတာမြတ်တော်အမွေပေးနေတာနော်။ဘာအမွေပေးတာလဲ။အခုနောက်ပိုင်းမှာသားလေးတွေသမီးတွေလူငယ်တွေတက်ရင်ချစ်လိမ့်မှတဲ့ဓမ္မအတိလေးတွေပေးနေတယ်ဆိုတာကလည်းဘာအမွေပေးတာလဲ။ဓမ္မအမွေရုပ်တော်အမွေလားမြတ်တော်အမွေလား။ဟိုးအနာတပိတ်တေကြီးကလည်းသောတာပန်မဲ့သူသားသမီးလေးရောက်မဟာတုဘဒသုလတုဘဒသမနာဒေဝီကာလသာသမိ၄ယောက်လုံးကိုဘုရားကျောင်းတော်ပို့တယ်အရှင်သာရိပုတ္တရာအရှင်အနန္ဒရှင်မကသဗ္ဗအစရအရှင်ငေါအရှင်မြတ်တို့ရဲ့သမနာနိစ္စဒတနံဒီသာဒုညပုဂ္ဂိုလ်ဟုသမ ्या ကိုမကြာခဏတွေ့ဆုံလေတဘာဝတွေ့မကန်ရင်ဆွေးနီးမပြတ်ပြီเอดามาพุทธวาระกบมงคลฤจิตังมงคลเตยาระเนอัญญีอนาตบิตะทีกะเลตะโกจองมาปุพะยามุจิเนตังฆาระอะสิญญะเตยะอสงมาอะตนเนอวาระฤนายกุญญาติสสาฤตีรอกะเลเลี่ยวลุตอตะวันตีเดบาติตอตะวันตีรอติอะเฟจิยะบาตาเยตาตนาเยลุงะเยสีวาเยตุมุเยเดมาဟာဒီသာသမီ၄ယောက်လုံးကပဲဥစားမျိုးအဖေကြီးမှအေးချမ်းလို့စစ်တူကိုညင်းချမ်းဖြစ်တာဒီကလေးတွေကနှလုံးသားတဲ့ကိုဘာအမွေပေးနိုင်လို့ဓမ္မအမွေဆိုတာကရုပ်တော့အမွေလားမြတ်တော့အမွေလားဒါပြီသူအားလုံးတော်တော်ကောင်းတို့မေးရမယ်သာသမီနဲ့ပတ်သက်ခြင်းလေပတ်သက်လာရင်လေသူတော်ကောင်းတို့ယင်လေးရှင်တာလားယင်အေးရှင်တာလားယင်အေးရှင်တာပါဖေဟာမမဆိုလို့ကူးဖြေပေးတာရင်လေးကျင်နာလားရင်အေးကျင်နာလားရင်အေးကျင်နာဆိုရင်ဘာအမွေကိုပြရမယ်ဓမ္မအမွေဟူသည်ညာတော်အမွေဘာအမွေဒါကြောင့်မြတ်မွေကံပုဂ္ဂိုလ်တွေဖြစ်မှသာလည်းမိသားစုရဲ့ငြိမ်းချမ်းရေးရမယ်အိမ်တွင်ငြိမ်းချမ်းရေးရမယ်လမ်းတွင်ငြိမ်းချမ်းရေးရမယ်ရရွာတွင်ငြိမ်းချမ်းရေးရမယ်ငြိမ်းချမ်းရေးအစ်စ်ကိုတကယ်လိုချင်တဲ့ဆိုရင်အားလုံးကသူတော်ကောင်းတို့ကိုကိုတိုင်လဲမြတ်မွေကံပုဂ္ဂိုလ်ဖြစ်အောင်ကြိုးစားပါမြတ်မွေကံပုဂ္ဂိုလ်မြတ်မွေကံပုဂ္ဂိုလ်ဖြစ်အောင်ကြိုးစားဆိုတာဘာတိအောင်လုပ်အောင်သစ္စာတိအောင်လုပ်ဟိတ်ဘာတိအောင်လုပ်ဟိုးသားတွေသမီးတွေကိုလည်းပဲမြတ်မွေကံထိုက်တဲ့မွေကံထိုက်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်မိဘတွေအပူသေးကကျွတ်တည်ပြစေမမန်ဒါကလေးတွေကိုယဉ်ကျေးအောင်လိမ္မာအောင်သင်မွေးအောင်ကိုယ်တိုင်မဆုံးမနိုင်ဆုံးမနိုင်တဲ့နေရာမျိုးပို့နိုင်ဖို့မလုံလားလို့လားဒါကြောင့်ဘုန်းကြီးတို့လာမယ့်နှစ်ဆိုလို့ရှိရင်ဒါမတ်လကစပြီးတော့မှကလေးတွေကိုအသက်16နှစ်ကအသက်30နှစ်တွင်လူငယ်အထုတရားစတန်ဆိုလူငယ်900ဘုန်းကြီးလက်ခံဆိုကျမပြုလို့ပေးတော့မှာဖြစ်ပါတယ်
လူကြီးစကန်လူငယ်စကန်ဆိုတော့အဲ့လိုကျင့်ပပေးပါဖို့ဘုန်းကြီးတို့ရွေးချယ်ရှိပါတယ်ကလေးတွေအကြောင်းပိတ်တဲ့အချိန်မတ်လ25ရက်နေ့လောက်ကတော့ AB 3ရက်နေ့လောက်အထိကိုဒါဘုန်းကြီးတို့အဲ့ဒီလက်ကူဓမ္မရန်တီမုတ်ကုတ်ရည်တာမှာလူငယ်အထုတရားစကန်ပေါ်ကျင့်ပပေးပါပါလူကြီးတရားစကန်တွေကကျတော့လာစေမြန်မာလူလာဆန်း6ရက်ကနေလာပြီနေဒီဒါလာတိုင်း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 ကျင့်ပပြုလုပ်ပေးသွားမှာပါအဲ့ဒါသူတော်ကောင်းတို့ရဲ့နှလုံးသားတို့ကိုဘာအမွေပြီးပေးတာလဲအဲဓမ္မအမွေဆိုတာရုပ်တော်အမွေလားမြတ်တော်အမွေလားအေးဒါကြောင့်သူတော်ကောင်းတို့လည်းပဲငြိမ်းချမ်းရေအစ်စ်အမှန်လူချင်းနဲ့ငြိမ်းရေတဲ့ဘဝပိုင်ရှင်ဖြစ်ခြင်းနဲ့ဤဘဝဤခန္ဓာနဲ့ပင်အရိယဖြစ်ခြင်းနဲ့တောတာဘတက္ကရကအနာဂယနာဖြစ်ခြင်းနဲ့ဒီဘဝကတပိအပယ်လေးပါးကစိတ်ချလက်ချလူချင်းနဲ့ကိုယ်သားသမီးကိုယ်ပေါ်မှာရန်သူကြီးလို့ပြန်ပြီးတော့မှအဆက်ဆန္ဒမျိုးမဖြစ်ချင်မတွေ့ချင်မကြုံချင်ဘူးဆိုရင်တော့မြတ်တော်အမွေခံထိုက်ကြပါစေလို့တိုက်တွန်းရင်းနဲ့ဒီကနေ့ဟောကြားပေးတဲ့မြတ်တော်အမွေခံထိုက်စေဆိုတဲ့ဒီနေရာမှာပဲနိဂုံးကပ္ပအစုံသတာဒုခောမင်္ဂလာရှိသောညချမ်းအခသမယဝေမြတ်သောမွေခံတိုက်စေတရားတော်ကိုဟောဟောညွန်ပြဆုဆုံးမှတော်ပါသောနိုင်ငံတော်ဓမ္မဂတိကဘုဇနာဟိတတရမဟာကမ္မဋ္ဌာန်းစရိယပြည်တွင်ဒီပသာသနာပြုနယ်လက်ဆရာတော်ဘုရားကြီးဖြစ်တော်မူသောအရှင်သုနန္ဒဓမ္မရန္တိဆရာတော်ဘုရားကြီးအားတရားဝဲပြမြောက်ရေးကျိုးတော်ဆောင်ဖွင့်ညံသူယနေ့ညမှာတရားတော်နာကြွလာကြပါကုန်သောအာလုံသောဓမ္မမိတ်ဆွေသူတော်ကောင်းပေါင်းတို့မှကျေးဇူးဥပဒကာရအထူးတင်ရှိလာပါသည်ဖရာဖရာတို့ဤတော်တို့အားခန္ဓာစီစဉ်လေးဆောင်ရွက်ခွင့်ပြုပါယံခြေတော်ဆောင်ဥခတ်၍ယုတိစွာလျှောက်ထားအပ်ပါသည်ဖရာစီစဉ်ရဖရာဤတော်တို့ရှင်ကုန်ထက်ပြစီယံတပြက်လည်းအသင်းမှညစဉ်ညတိုင်းဘုရားတပည့်တော်တို့ဖယားသုံးစုလှူဒန်းပေးသွားရန်ရှိပါသည်ဘုရားအဲ့ဒီဖယားသုံးစုကိုဆရာတော်ဘုရားကြီးမှာဘုရားတပည့်တော်တို့အားကံတုရှင်သုံးဦးရွေးချယ်ပေးပါရန်လျှောက်ထားပန်ကြပါသည်ဘုရားဒုတိယအစီအစဉ်ရဘုရားတပည့်တော်တို့နဝကမ္မအလူတော်ငွေများဆက်ကပ်လှူဒန်းခြင်းနှင့်ရည်ဆက်တော်ချအမြပေးဝေခြင်းအစီအစဉ်ဖြစ်ပါれဘုရားတို့ဖြစ်ပါ၍ရွှေရကုံအထက်ပြစ်စီယံတပြည့်စည်းလဲအသိမှညီငယ်မောင်မေများလှူဒန်းပါသောဖယားသုံးစုအားဆရာတော်ဖယားမှာကန်ဆမ်းမဲသုံးဦးချီးမြှင့်ပေးပါရန်ခြေတော်ဆောင်ဥခိုက်၍လျှောက်ထားပါသည်ဖယားညီငယ်များအပေါ်တက်ပေးပါမိမိရဲ့ကံစမ်းမဲ့လက်မှတ်များထောက်ထားကြပါပထမကံစမ်းမဲ့နံပါတ်ပေါက်မဲ့နံပါတ်1ခွန်8ဖြစ်ပါလေပေါက်မဲ့ခွန်8ပေါက်မဲ့နံပါတ်1ခွန်8ကံတို့ရှင်ရှေ့ကိုကြွပေးပါခင်ဗျာပေါက်မဲ့နံပါတ်1ခွန်8ကံတို့ရှင်ရှေ့ကိုကြွပေးပါခင်ဗျာဟုတ်ရင်လက်ထောက်ပါလေကျေးဇူးပါရင်းနောက်ကိုဆက်ပြီးတော့မဖြစ်လားဒုတိယပေါင်းမဲနံပါတ်48ဖြစ်ပါတယ်48ဖြစ်ပါတယ်ဒုတိယကံတို့ရှင်48ဖြစ်ပါတယ်ရှေ့ကိုကြောက်ရောက်ပြီးဖို့ဖိမန္တကပြုပါれတတိယကံတို့ရှင်ဆက်လက်ချင်းမြင်มาဖြစ်ပါれပေါ့လားကံသမားပေါ့လားရပြီရပြီပြီးတော့ကြောက်ပါနော်ဒီကိုရှိလဲမှာဒီကိုရှိလဲကဲကံတန်လေးနဲ့ပြီးတော့มาရှင်มาပဲနေရာကြီးပြပါကဲတတိယပေါင်းမဲ့နံပါတ်446ဖြစ်ပါれလေလေ6ဖြစ်ပါတယ်လေလေ6ခံတို့ရှင်ရှေ့ကိုကြပါရှေ့ကြပါရှေ့ကြပါရပါပြီလာပါလာခဏရှေ့လာ
李李李，叫甘州县谁给我抓皮吧？要皮了，要皮。给，俺这谁要呢？不给面抓哦。给抓，得亏些。给烂家。给。 给大路口呀！大路，大路，大路。给。都地呀，甘州县抓吧，雷地县。雷地县啦，雷地县。阿是你看，俺呀家六县伢嘛，东港嘞，十来里的路两边吧。 大路口呀，给大路，大路，大路，给，你看，你看，别别别，抓住。大路呀，甘州县，你来抄，抓呀，尾巴。谁他妈被你阿里尾巴？谁他妈？哦，苗族民的，别阿里的尾巴。 有道理，知道。嗯，不要这个，有道理，知道。阿龙王庙那么大路口尾巴，大路，大路，大路。因为路两家都比较东熟的，现在讲太平山，这边来等一个妈妈妈呀，说帮到比较的村民的话，阿些那个俺也接路线路妈妈嘛。 พยายามจะดูแลยิ่งเจ็บบาดเลยก็มีอ่ะสลายพยายามวิ่งออกมาธรรมบูชาลูรังเวียมีสักการลูรังเวียมจูบายามปัญจาบาดเลยพยายามอยู่ยืนยันมาอาศัยในการงานยาจะลูเชนลูมามีสุภาพวิสัตว์เลี้ยงจะดีสักการลูรังมาเจ็บบาดเลยในเรื่องเสียรพยายามงานบาดด้วย ในสิ่งใดลูรังจะต่อธรรมบูชาลูรังเวียเลี้ยงเต่าเนี่ยต้องนำยาเจ็บบาดเลยพี่ยันยืนยันเดียร์ว่านักเจ้าลาเจ้าพากงต่อธรรมไม่สวยตัวกำปองดมาป้าสุกาพิโลสังยาต่อกำมุปงยาดีงาเต็งเนี่ยงาเราง่ายยาเจ็บบาดเลยพี่ยันตัวพี่บ่ายพี่ยันพี่เราสุสุบังเสารพี่ยันยี่ยาตาธนาดิวขี้เสมาธรรมบูชาลูรังเวียสกุเต็ง นั่งสมนั่งสมเล่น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 เล่
เสียรอชิงกัญญาจีพะยาพะยาพี่รอธรรมะทะเวนพ่นแว่นิ้มยะคาตะเมยะมาปิ่วๆตะเมยะก้องหมู่ปุญญะอสุสุรุอาเยเสตตนชะอะเมตันเปวีเปบายังเฉรอซงอุคขะอยู่โยเตซวาเลี่ยวทะอัปปาติพะยากะไลโซลัพพะเนจิตัญจะ อิกุโตอิอิกุโตอิอสันตะติเนอสันตะติติเตสะติโตเตสะติโตโพธิญญะอิโพธิญญะอิอาจิโตอาจิโตอะทาวปันติอะทาวปันติจิมปาเสนะเนจิมปาเสนะเนเอกุโตปะโวเอกุโตปะโวมิบะเสยามิบะเสยากังฆาโรอัปปังกังฆาโรอัปปังตะกาตะกะมะปัง นะอปองเนตะกวานะอปองเนตะกวาอัตตวาวินิยาโตอา
ตะวาวินิยารุอาอะเมยเปวิภาคังอิอะเมยเปวิภาคังอิอะเมยยะจะอาภาสิโตอะเมยยะจะอาภาสิโตพุทโธอะเมยอะเมยอะเมยยุราโมจาภาคังนาตาตุตาตุตาตุ ยุราภูจาภาคังนาตาตุตาตุตาตุพุทโธอะเมยอะเมยอะเมยยุราภูจาภาคังนาตาตุตาตุ